ရှင်နေဘာသနာတော်နှစ်2552ခုနှစ်တကူလာပြီးရော3ရက်2008ခုနှစ်လေလပိုင်း23ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရသောမြို့ဆူလာမုနိကုသိုလ်တော်ဘုရားကြီးရာပြည့်အာယုံကံတဆောင်တော်ကြီးအတွင်း၌ရက်ဆောင်မြို့နယ်ဂောစကံအတွင်းသရင်သုံးနေထိုင်တော်မူကြကုန်သောဘုရားမူရှိသောတန်ခါတော်ရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်တကားရသောမြို့နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောဘုဂဝိပဒနာငါညတာအထူးအလုတ်ပေးတရားပွဲတတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥမောင်မောင်စိန်ဒေါ်တင်တင်အေးသာဝေယံသူရိန်မောင်မိသားစုတို့မှလူဒန်းပြုလုပ်အပ်သောဓမ္မဘူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းဂျေဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်များ၃ပါးတို့နှင့်တကားအမိအဖဆရာသခင်ဂျေဇူးရှင်အပေါင်းတို့အားပူဇော်ဂျေဇူးဆတ်သောအားဖြင့်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အားလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလာကိုကိုပိုင်ကိုတိုင်အသုံးချကြပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ခင်အသိမဟုကြခင်ကလေးမှာဉာဏ်ဥအောင်ကြိုးစားကြပါလို့ရှင်းဥစွာလေးစားစွာနဲ့တိုက်တွန်းပါနော်အလုံးပြောတာကြားလားအေးကြားကြားတော့ကြားတယ်ဘာသာမှမကြားလို့နော်အသိမဟုခင်ဘာဥကအဲဘာကြောင့်ဉာဏ်ဥဖို့ဆရာတော်ဘုရားကြီးကတိုက်တွန်းတယ်လဲလို့မေးရင်ဘယ်လိုဖြေမလဲမဟာပညာရှိတွေဘယ်ရက်သွားမေးမေးအသိမှုကဉာဏ်ဥအောင်ဖြေစူးစမ်းပါလို့ဆရာတော်ဘုရားကြီးအချိန်ချင်းမာတယ်ဘာကြောင့်လဲလို့ဆိုတော့အသိဥသွားမှာဆိုလို့အမလီအဲ့ဒါတော်တဲ့အဖြေလို့ပြောရမှာနော်ပုံတော့ကလုံးလုံးမရှိတဲ့အဖြေပါပဲအဲ့ဒါပြောကြတဲ့ကရင်အသိမူးကဉာဏ်ဥအောင်ဒါပါပြီးသားပဲအဲ့ဒီ definition ထပ်မေးစရာမလိုအဲ့တော့မေးရမှာဘာကြောင့်ဉာဏ်ဥဖို့လိုသလဲလို့မေးရင်တရောင်းတို့ဦးစင်းတို့ကိုဒီတန်တရားဒီဝေဩကဒီဒုက္ခအပေါင်းကကယ်နိုင်တာဘာပဲရှိသလဲလို့မေးရင်ဉာဏ်ပဲရှိဉာဏ်ကမှကယ်မှာဘယ်သူမှကယ်မှာအဲ့ဒီညာကလည်းဘုရားရှင်ကိုရောမြတ်ကြီးသိတယ်သဗ္ဗညုတညာကကေမာလာကိုညာကကိုကေမာလာကိုညာအဲ့ဒါမှတ်တာမသိမချင်းမှတ်တာနော်ဘုရားသဗ္ဗညုတညာရတာအမှန်နဲ့အဲ့ဒါသူ့အတွက်ဒုနဲ့မဆိုင်ဘူးဒုအတွက်ရမှာကသူဖေးထားတဲ့အဆုံးမကိုဒုနံနဲ့သိသလောက်ကြိုးစားပြီးတော့ကိုညာနဲ့ကိုသိမှကယ်နိုင်မှာရှင်းသလားရှင်းပါပြီအေးဒီနေရာမှာအားလုံးပေါ့လေပြောကျင်တာလေးတ
တရားဘုရားကတော့ဖြင့်မဟာယာဝုလောမဟာမာလူချဗုဒ္ဓသုတ်ကြီးကိုအရင်တီးပြီးဟောနေတာအဲဝတ္ထုသက်သေအရာတော့စိတ်ဝင်စားစရာနည်းပါတယ်သို့တော်ပြောစရာလေးတွေပြောဖို့ဆုံးမဖို့ဦးဇင်းတို့မှာဓမ္မဂရိကလောက်တယ်ဆိုတာကိုကအများကိုလမ်းညွန်ပေးဖို့ကဲတင်ဖို့ပြုပြင်ဖို့ပေါ့လေစောစောကပြုပြင်ပေးသလိုလောကကြီးမှာလူသားတွေတဖြည်းဖြည်းနဲ့ရိုင်းလာပြီမိဘမိဘမှမသိတော့ဆရာဆရာမှလည်းမသိတော့ဦးဇင်းတို့ငယ်ငယ်တုန်းကကိုဦးဇင်းခုအသက်40နဲ့တနှစ်ပါလွန်ခဲ့တဲ့နှစ်30လောက်ကအနေထားကကိုဆရာသမားဆိုယူသေးတယ်ကန့်ဆိုင်တယ်ဆရာမကြိုက်ကြဆိုရင်ဆရာရှိဆရာကိုရမလုပ်ရဲဘူးဆရာဆိုတဲ့ကျေးဇူးကိုအမြဲတမ်းဥထိတ်ထားအခုခေတ်ကပြောင်းသွားပြီဆရာပတ်စံပေးလိုက်ရတာပဲနော်အဲ့တော့ကိုကိုတင်ပေးတဲ့ဆရာကျေးဇူးလည်းမသိတော့မိဘမိဘမှလည်းမသိတော့အဲ့တော့ဒီတိုင်းပြစ်ထားရင်ဒါလူတွေဟာဘာဖြစ်ကုန်တလိမ့်ဆန်ဖြစ်ကုန်ပါမိဘမှမသိညီကိုမောင်နှမမှမသိယူသေးရကောင်းမှလည်းကြီးသူကိုယူသေးရွယ်သူကိုငယ်သူကိုအဲအဲ့ဒီကုံပြောက်ကုန်ယဟန်သံဃာယဟန်သံဃာမှလည်းမသိတော့ယုံကံကနာအကြောင်းကိစ္စရှိလို့သွားယဟန်သံဃာဆိုတော့သွားကိုသွားခြင်းတို့နဲ့မဆိုင်အဲမဖြစ်မနေဘူးလို့သွားတယ်ဆိုရင်ဟိုရောက်ရင်ကိုရောဘာကိစ္စမလို့ရှင်တို့ဒုက္ခပဲငါဆဲခံရတာပြဿနာမရှိဘူးသူမင်္ဂလာကိုကြိုက်သလိုကလောတုပ်သွားပြဿနာမရှိဘူးဒါပေမဲ့သံဃာဆိုတဲ့ဂုံကြီးကိုတော့တို့ကျေးဇူးဂုံတောင်ပြောင်းနေပြီဒီနိုင်ငံဘာနိုင်ငံဖြစ်နေသလဲဥစဉ်ကအဲ့ဒါစဉ်းစားတယ်ဒီနေ့ရိုင်းဆိုင်စော်ကားနေကြတဲ့ပုံကိုယ်တွေနှိမ့်ဆက်နေကြတဲ့ပုံကိုယ်တွေပြန်စဉ်းစားကြည့်ရင်ငါတို့လုံနေတာငါတို့မိဘတွေကဘယ်မှာလဲငါတို့ဂျေဇုရှင်တွေကဘာတွေလဲငါတို့လုံနေတဲ့အလုတ်ကဂျေဇုရှင်ကိုဂျေဇုဆတ်နေတာလားစော်ကားနေတာလားအဲ့ဒါသိဖို့လိုတယ်အခုဒီနေ့ယဟန်သံဃာများပေါ့လေသံဃာတော်ဆိုပြီးတော့မှဂုံဘုံကြီးနဲ့နေနေတာမှန်းနေဒီနေ့လဲသူတော်ကောင်းတို့အပေါ်မှာဥစဉ်တို့ပြောတယ်ဆိုတယ်ဆိုတာဖခင်ရဲ့တပည့်သားတယောက်အနေနဲ့ပြုပြင်ရမယ့်တရားတွေပြုပြင်ပေးနေတယ်လမ်းညွှန်ရမယ့်တရားတွေလမ်းညွှန်ပေးနေတယ်အဲ့ဒါတွေကဆရာလာလုပ်နေတာမဟုတ်ဘူးဂျေဇူးလာဆတ်နေတာပါရှင်းတယ်နော်အခုဒီယဟန်သံဃာတွေယက်တီနိုင်အောင်ဘယ်သူတွေထောက်ပံ့ထားတာအဲတက္ကရာကမတွေဒီမျိုးမိမျိုးဖဆိုတာဒီမျိုးသူမျိုးသားတွေကတကယ်မိဘတွေပဲဒီမျိုးသူမျိုးသားတွေကဝိုင်းဝန်းလူဒန်းစောင့်ရှောက်နေလို့ဒါယေຊုရှင်နေမို့လို့ဒါယေຊုလာဆက်တာရက်ဆောက်တန်ခါသူရဲ့ကိုစားရှင်နော်အဲ့ဒါငါတို့ယေຊုရှင်ဘယ်မှာလဲငါတို့လုံနေတဲ့အလုတ်ကဘာလဲအဲ့ဒါသိဖို့သိကောင်းအဲ့ဒါလေးမစင်စားဘူးဆိုရင်အားလုံးဟာတလိမ့်ဆန်နေဖြစ်ကုန်ယေຊုရှင်ယေຊုရှင်မှမသိတော့ဂုံဂုံပြောရင်ခွေးတကောင်ဟာကြွေးထားတဲ့လက်ကိုတော့ကိုက်ဘူးခွေးလောင်မှမသိတတ်ရင်တော့ကြွေးတဲ့လက်တွေကိုက်မှာပဲရှင်းသလားအဲ့ဒါပဲအဲ့တော့ငါတို့ကဘယ်နေရာမှာယက်တီနေတာလဲဘာလုံးနေကြတာလဲသိဖို့လုံးမလို့အေးအဲ့ဒါမသိရင်လူတလိမ့်ဆန်လောကကြီးဖြစ်သွားရင်ဒီလောကပျက်စီးပြီရှင်းသလားဒါကြောင့်မိဘဆရာသမားကိုကြော့တဲ့နေရာမှာဘယ်သောအခါမှမမေ့ကြပါနဲ့ကလေးတွေကိုလည်းထဲပေးပါဘယ်လိုပုဂ္ဂိုလ်မျိုးကခမည်းတော်ကိုဘယ်လိုလမ်းညွန်လမ်းညွန်ဖရာတရားသံဃာပဲကြော့မိဘဆရာမကြော့နဲ့လို့ဘယ်လိုပင်ဆုံ냐တော်လဲဂုံဂုံပြောမယ်မိဘဆရာထဲကြော့လို့မင်းတို့ကိုသတ်ပလိုက်မယ်ဆိုအသေးခံပြီးကြော့လိုက်ပါရှင်းလားမဖြုတ်လိုက်ပါနဲ့အဲ့ဒီစကားတွေလောကကြီးကတဖြည်းဖြည်းဆုံးယုတ်လာတာကိုလူတွေကပြန်လဲပြုပြင်ခြင်းမရှိဘဲနဲ့ကောင်းလာတယ်လို့တော့ရှိပါမလားဒါဖြင့်ခုအသိဉာဏ်ရှိတဲ့လူသားအားလုံးဟာကောင်းအောင်ဘာလို့ရမလဲပြင်ရမယ်ပြင်ဖို့သိမသိသိပါဘူးဘယ်သူကိုယ်တိုင်သိရမလဲကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိအောင်ဦးဇင်းတို့ကလမ်းညွှန်ပေးတာပါလှုပ်သင့်တယ်ထင်ရင်လှုပ်ကြပါဒီလိုမှမဟုတ်ဘဲငါလှုပ်နေတာအမှန်ငါပြောနေတာအဟုတ်ဘယ်သူပြောပြောဘယ်သူသိသိကတည်းကပြီးရောဆိုရင်လေကျဲသလိုလို့ပါကိုလန်းကိုရှောက်အောင်มาပါပဲကိုပြုတ်တဲ့အလုတ်ကကိုကိုဂျေဇူးပြုတ်သွားမှာရှင်းသလားရှင်းပါပါဘုရားသဘောကျသလားရှင်းပါပါဘုရားအကြောင်းကောင်းမှရှင်းပါ
အကြောင်းစင်ကြယ်မှအကြောင်းစင်ကြယ်ပါသဘောပါသလားဟုတ်ပါပါအဲ့ဒါဒီနေ့ဒီမှာတရားကွက်ထဲလဲပါနေလို့တရားကလည်းတော့ကြမပြီးမှဆိုးလို့ပေါ့လေမရိယဘုရားရှင်ကိုတော်မြတ်ကြီးကယမာလူဇာဗုဒ္ဓဖြေတဲ့ဖြေပေါ်မှာဝေဖန်ပြလိုက်အေးတပါးသောမိစ္ဆာအယူရှိတဲ့လူတွေကမင်းတို့ကိုပြောလာမယ်ကလေးလေးတွေမှာသက္ကာယဒိဋ္ဌိလည်းမရှိဘူးဝိစီကိစ္စလည်းမရှိဘူးသီလပရပရမတ္တဆိုတာသူတို့ဘာမှမကျင့်နိုင်မကြံသင်နေလို့မသိသေးဘူးဟာကမိသန္နာဆိုတဲ့ငါးပါးယုံကာမဂုဏ်တို့မှာလည်းသာယာခြင်းမရှိသေးဘူးပြဘာရဆိုတဲ့ဘာမှဆိုရင်ကြောင်းကြပူပန်ခြင်းလည်းမရှိသေးဘူးအဲ့ဒါဆိုရင်အဲ့ဒီကလေးတွေကမင်းတို့နိဗ္ဗာန်ရောက်ကုန်ပလားလို့မေးလိုက်ရင်ဘယ်လိုဖြေမလဲဘုရားမေးတာမရှိဘူးလားရှိပါတယ်အဲ့ဒါလို့မေးလိုက်တော့မာလူကျဗုဒ္ဓမဖြေနိုင်ဘူးအရှင်အနန္ဒာကတောင်းပန်တယ်ဆိုတာမနေ့ကပြောခဲ့ပြီနော်အဲ့ဒီမှာဘုရားရှင်ကိုရောမြတ်ကြီးကခြေသားတို့သုဒ္ဓဝါအရိယသာဝကောဖြစ်ဖို့လိုတယ်ဘာလဲသုဒ္ဓဝါအရိယသာဝကောအရိယသုဒ္ဓဝါအကြမြင့်များသောအရိယသူတော်ကောင်းတို့ရဲ့အဆုံးအမကိုခံယူနိုင်သူဖြစ်ရမယ်ရှင်းသလားရှင်းပါဘူးခင်ဗျာဘယ်လောက်ထိပြောသလဲယထာဘူတံညာနာယပရိယေတိတတ်ဘောจิตารุเรยัตถาภูตังหอดใต้มันสวาติ่ยล้วยโซสงบัตตะญาณายะอติญญปัญญาရှိသောเสียกองตมะกองကိုปริยปริยติตัปปะชาจาဟောတို့တွေဘာအရေးကြီးလဲเสียกองအရေးကြီးဘာအရေးကြီးလဲเสียกองအရေးကြီးပါဘယ်เสียกองမှာမချင်းကပ်မိဘူးဆိုရင်တော့ငါတို့ဒီဘဝလူပြည့်ရှုံးပြီရှင်းသလားကိုမသိသေးတာကိုသိအောင်မယဉ်ကျေးသေးတာကိုယဉ်ကျေးအောင်မလိမ္မာတာကိုလိမ္မာအောင်မှားနေတာကိုမှားအောင်ဆုံးမတတ်တဲ့ဆရာကောင်းသမားကောင်းရှာပါတဲ့အဲ့ဒါ1992ကြိမ်မှားတယ်ဘုရားหนีသွားတာဘယ်နှဝလဲ45ဝ45နှစ်မှာ1992ကြိမ်တိုင်တိုင်မှားတယ်နှခွန်သောစကားကိုမပြောတော့ဘုရားအရေးမကြီးရင်ပြုံးတောင်းမပြုံးတဲ့ကိုတော်ကြီးကဘယ်လောက်ပြောလဲ1992ကြိမ်ဒါဖြင့်အရေးကြီးလို့လားမကြီးလို့လားကြီးပါပါဆရာကောင်းရှာဘာလဲလဲဆရာကောင်းရှာဆရာပေါင်းမရင်တော့တတန်တရားလုံးမဟုတ်ပါဘူးရှင်းသလားရှင်းပါတယ်ဒါကြောင့်မို့သူတော်ကောင်းတို့စဉ်းစားသင့်တာအလုပ်တစ်ခုလုပ်မယ်ဆိုရင်တင့်ငါဘာအကြောင်းနဲ့လုပ်မှာလဲတဲ့ပါလေဘာအကြောင်းကြောင့်လုံးပါလဲနှစ်ဘယ်အကျိုးငါလုံးပါလဲဘာလဲလဲသုံးဘာအတွက်လုံးပါလဲသုံးကဘာအတွက်လုံးပါလဲအလူတခုလုံးသလိုပေါ့အခုတရားအလူလုံးကြတယ်ကိုမောင်ငယ်တို့ဘယ်အကြောင်းကြောင့်လုံးတာလဲမေးရင်အကြောင်းကတော့ဘုရားတပည့်တော်တို့မှာတပည့်တော်နဲ့တကွရသောမျိုးနေသူနေသားအပေါင်းတို့မှာအသိဉာဏ်ပညာချို့တဲ့နေပါတယ်အမှန်အမှန်အကောင်းဆုံးဝေဖန်နိုင်တဲ့ဉာဏ်นี่အားနေနေပါတယ်ဘုရားတပည့်တော်တို့ကဲတင်သောအဖြစ်တပည့်တော်တို့ကိုအသိဉာဏ်ပေးစေခြင်းအကြောင်းကဟုတ်ပြီနော်အသိဉာဏ်ချို့တဲ့နေတာကိုအကြောင်းခံပြီးတော့တရားပူဇော်ပွဲကြီးလုပ်တာရှင်းသလားဒီတရားပူဇော်ပွဲကြီးတရားဟောတယ်တရားနာကြတယ်တရားပူဇော်ပွဲကြီးကဘာအတွက်လဲလို့မေးပြန်တော့အတွက်ကြတော့တရားဟောတယ်တရားနာတယ်ဆိုတာသာသနာနဲ့သက်ဆိုင်တဲ့အလို့ဘုရားအဆုံးအမသာသနာတော်တွေအတွက်ရှိတည်ရန်ပြန့်ပွားအောင်လုပ်ကြတာဖြစ်တဲ့အတွက်ဘာအတွက်လဲလို့မေးတော့သာသနာတော်အတွက်ဘာလဲလဲသာသနာတော်ရှင်းသလားဘယ်အကျိုးငါလဲလို့မေးတော့မှတပည့်တော်တို့တန်တရားဝတ်ကကျွတ်စေခြင်းအကျိုးငါဟောအကြောင်းလဲရှိရတယ်အကျိုးလဲရှိရတယ်ဘာအတွက်လဲဆိုတာလဲမှန်ကန်ရမယ်ရှင်းလားဟဲ့ဗကြခဏဥစဉ်ဥပမာပေးသလိုအာဥဒုမင်္ဂလာသင်္ကန်းတစ်ထည်လာကတ်တယ်အရှင်ဘုရားသံဃာသတိမသင်္ကန်းတစ်ထည်အရှင်ဘုရားကတ်လူခြင်းပါတယ်ဓမ္မကြီးဘာအကြောင်းကြောင့်ကတ်တာလဲအာတပည့်တော်အကြောင်းကတော့ဗာယမို့ပါဖို့ရှင်ပြတို့အတွက်ပါပဲဟုတ်ပါပြီဘယ်သူအတွက်ကတည်းကလဲဆိုရင်အာတပည့်တော်အမေအတွက်ဘုရား
မေတွက်ဆိုရင်တော့မင်းမေပဲမလဲဆိုသိသွားပြီတဲ့လွန်ခဲ့တဲ့လအသေးတာအဲ့ဒါဆိုသင်္ချိုင်းကုန်းသွားအဲ့သင်္ကန်းသွားတင်ပြီးလိုက်ရှင်းနော်ဆိုပြီးတော့ညီအတွက်ပါမောင်အတွက်ပါကိုအတွက်ပါအဲ့ဒီကောင်တွေစီသွားပို့လိုက်ငါတို့နဲ့မဆိုင်ရှင်းနော်သင်္ကန်းဆိုတာဘာရဲ့အသုံးဆောင်လဲတန်ခါအသုံးဆောင်သာသနာတော်ဤအဆောက်အဦရှင်းနော်အဲ့တော့သာသနာအတွက်လို့လည်းဖြစ်ခြင်းဖြစ်ရမယ်ဒါမှမဟုတ်သံဃာတော်ရှင်သူများများအတွက်လို့လည်းဖြစ်ခြင်းဖြစ်ရသဘောပါသလားဥတီချက်မှန်ရဘာမှန်ရငါတို့လုံနေတာဘာအတွက်လဲဘသူအတွက်ဖြစ်နေတာလဲအဲ့ဒါသိအရေးကြီးတယ်ရှင်းသလားဤသဘောပါပါသလားအဲ့တော့အဲ့ဒီအတွက်မှန်သွားရင်အကျိုးဆိုတော့သာသနာတော်အတွက်လို့ရည်စူးလိုက်တဲ့အတွက်ဒီထဲမှာလောဘဒေါသမောဟပါသလားပါပါဘုရားအသိဉာဏ်မဲ့သလားအသိဉာဏ်ရှိပြီးလောက်တာလားအသိဉာဏ်ရှိပြီးဉာဏ်ရှိပြီးလောက်တယ်ဆိုကြတဲ့ဒီမှာဆုံးဖြတ်ချက်ကမှန်နေပြီအကြောင်းကစင်ကြယ်နေပြီအကြောင်းကမြင့်မြတ်နေပြီဖြစ်တဲ့အတွက်အကျိုးကလည်းမြင့်မြတ်နေပြီဘာဆုမတောင်းစရာမလိုဘူးအဲ့ဒါနိဗ္ဗာန်တပစ္စယောကွဋ္ဌိပဲရှင်းလားရှင်းပါဘုရားနိဗ္ဗာန်ရောက်စေတတ်တဲ့ကုသိုလ်မျိုးလုံးမှနိဗ္ဗာန်ရောက်ကျင်းရတယ်နော်ဒါဖြင့်အလုတ်တစ်ခုလုတ်တော့မယ်ဆိုရင်တဘာအကြောင်းကြောင့်လုံးမှလဲမွေးနေ့ကိုအကြောင်းခံတာလားသေနေ့ကိုအကြောင်းခံတာလားမင်္ဂလာဆောင်အကြောင်းခံတာလားဟမ်အိမ်တဲ့အကြောင်းခံတာလားအကြောင်းတွေမျိုးစုံမရှိဘူးလားဟာဖရာပူဇော်ဘွဲကြီးကိုအကြောင်းခံတာလားတချို့ကဗုဒ္ဓပူဇနီးယဘွဲကြီးကိုအကြောင်းခံတယ်တချို့ကျတော့သံဃဒါနဆွမ်းလောင်းဘွဲကြီးကိုအကြောင်းခံတယ်အဲ့ဒါလို့အကြောင်းဘာကြောင့်လုံးမှလဲဆိုတဲ့အကြောင်းရှိရဘာအတွက်လဲလို့မေးရင်သာသနာနဲ့သက်ဆိုင်တဲ့ကိစ္စမှန်သမျှဟာဘာအတွက်ပဲဖြစ်ရသာသနာအတွက်ပဲဖြစ်ရရှင်းလိုက်ဘယ်အကျိုးငါလဲဆိုရင်ဒီခန္ဓာဒုက္ခအပေါင်းမှာကျွတ်လွတ်စေခြင်းအကျိုးငါဆိုတော့အဲ့ဒီတိုင်းမှာအကြောင်းအကျိုးမှန်သွားတဲ့အတွက်ငါတို့မှလုံသမျှအလုပ်တွေဟာဘယ်ရောက်ကြောင်းကုသိုလ်တွေဖြစ်တယ်စီးပွားရှာလဲဒီလိုရှာငါစီးပွားရှာနေတာဘာလို့ဘုံလို့ဆိုဟလူကိုလူရပါအတွက်လေသာသနာတော်အတွက်သာသနာနဲ့အဆက်တဲ့နေရာလူပေါ့ဗျခြေဖုံးကြီးဓာတ်ဖုံးကြီးသွားလူနေတော့သာသနာနဲ့မဆိုင်ဘူးအဲ့ဒါသာသနာပြက်ရှင်းလားရှင်းပါအဆောက်အုံကြီးတွေဟိန်းနေအောင်ဆောက်တာပရိယလည်းမသုံးပရိပတ်လည်းမသုံးအခုအထူးသဖြင့်ဒီရှမ်းပြည်နယ်မှာပို့ဆိုးတယ်ဥစဉ်ဟိုးမူဇန်တန်းခမ်းမဲ့သွားရင်ကျောင်းကြီးတွေထိုးအပ်ကျောင်းကြီးတွေအကြီးကြီးတွေမန္တလေးမြို့မှာမန္တလေးရန်ကုန်မှာဒီလိုကျောင်းတွေစောင့်နိုင်ဖို့မလွယ်တော့ကျောင်းကြီးလည်းတော့တန်ခါလည်းတပါးမှမရှိဘူးဟာဒါဖြင့်ဒီကြောင်းကြီးဘာလို့ဖို့ဆောက်ထားကြတာလဲရှင်းနေနော်ပရိယလည်းမသုံးဘူးပရိပါလည်းမသုံးဘူးတချို့တန်ခါတပါးနှစ်ပါးပဲရှိတယ်ကြောင်းကြီးတွေဟိန်းနေတာထပ်လဲဆောက်နေတယ်ဘာအတွက်လဲလို့မေးတော့လဲဘာအတွက်မှမဟုတ်ဘူးဒီကြောင်းကြီးတွေထပ်ဆောက်အရေးပဲမရှိတဲ့အလုပ်တွေလုပ်နေတာလေအများကြီးပဲရှင်းသလားရှင်းပါဟောကဘာအမြင့်ဆုံးဘုရားကြီးတည်သလိုပဲအဲ့တော့အမြင့်ဆုံးဘုရားကြီးတည်တော့ဘာကြွားကြွားမှလဲမင်းတို့တဲ့ဟိုမှာအမေရိကန်နိုင်ငံ World Trade Center ကမ္ဘာအမြင့်ဆုံးအဆောက်အုံကြီးဆိုတာအသုံးချထားတယ်အမြင့်ဆုံးအဆောက်အုံကြီးကကမ္ဘာဤကုန်သွယ်ရေးအဆောက်အုံကုန်သွယ်မှုဌာနအကုန်လုံးအဲ့ဒီမှာအကျုံးဝင်ပြီးအလုပ်လုပ်နေတာအဲ့ဒီအလုပ်လုပ်ဖို့ဆောက်တာဒါကြီးအဆောက်အုံကြီးဆောက်ထားပြီးဘာမှမသုံးရင်အကျိုးရှိမလားတန်ဖိုးရရှိမလားမရှိပါဘူးဘာအတွက်လဲသွားမေးလိုက်ရင်ဘာမှမပြောနိုင်ဘူးအဲ့ဒါလဲလူနေကြတာပဲရှင်းလားအဲ့ဒါလူမဲ့အစားစားစရာမရှိတဲ့လူတွေကိုပါလေစားစရာပေးလိုက်ကြစမ်းပါဟမ်ဝတ်စရာမရှိသူကိုဝတ်စရာပေးစမ်းပါအဲ့အထက်ဘသူချိုးတဲ့နေလဲကြီးစမ်းပါသူတို့တဏ္ဍဆာတော်မလို့ဆိုဒီတဏ္ဍဆာငါပေးမယ်ရော့စားကြဆိုရင်သူတို့မှာတဏ္ဍဆာရှာဘူရသက်တာသွားတယ်လို့တဏ္ဍဆာစုမိဆောင်မိမရှိဘူးလားလိုတာသုံးလို့မရဘူးလားအေးဒါလေးဒီလိုအလူမျိုးလူတတ်အောင်ကြိုးစားရှင်းသလားကြီးကိုထက်နှိမ့်ချသူတွေပေါ်မှာအစင်သနာတဲ့စိတ်ရှင်းလားဒီနေ့အမားလုံနေကြတဲ့လူတွေဥစဉ်တော့အားလုံးမြင်နေရတယ်။ဩဒီလူတွေမှားကုန်ကြပြန်ပြီ။လုံးကြပြန်ပြီအမားတွေဒုက္ခရောက်တော့မှပဲတန်တရားမှနစ်မောတော့မှတနာလိုက်တာပြောချင်တယ်အပြောမခံကြတော့လည်းမတတ်နိုင်ရှင်းလားအဲ့ဒါတော့ဒင်းတိုင်းနဲ့ဒင်းကံပဲတို့လည်းမတတ်နိုင်ဘူးအပြောဆိုဆိုတာလက်ခံနိုင်တဲ့လူကိုပြောမှရှင်းလားအဲ့တော့အသိဉာဏ်အရေးကြီးသလားမကြီးဘူးလားအဲ့တော့ယထာဘုရားဟုတ်တိုင်းမှဆိုအသိတဲ့ဆရာကောင်းသမားကောင်းမှမချင်းကပ်မိဘူးဆိုရင်ငါတို့လူပြည့်ရှုံးပြီရှင်းရလား
ဲ့တော့သက္ကာယဒိဋ္ဌိဘာကြောင့်ဖြစ်သလဲဆိုရင်จิตသားရေတဲ့အတုတ္တဝါပုထုဇနောအကြာမြင်မရှိလို့กว่าဗါတယ်လေအကြာမြင်မရှိတော့ဒီခန္ဓာ၅ပါးပေါ်မှာယူဘက်ခန္ဓာယုတ်တရားကြီးကိုလည်းဘသူယုတ်လောက်ထားလဲငါယုတ်ဟမ်အခုမေးကြည့်ပါဦးမယ်ခင်ဗျားတို့ယုတ်မြဲလားကိုယ်ကိုယ်တိုင်ကောပိုင်လားပိုင်ပါဘူးခင်ဗျာကိုဖြစ်ချင်းသလိုဖြစ်သလားဖြစ်ပါဘူးခင်ဗျာသာဓုဗျာသာဓုတော်လိုက်တာအဲ့ဒီအသည့်တွေမပြောက်စင်းနေကိုခန္ဓာမှာကိုမပိုင်ရင်ဘယ်ဟာပိုင်အောင်မလဲမပိုင်ပါဘူးခင်ဗျာငါခန္ဓာမှာမရှိရင်ငါသားရောမရှိပါဘူးငါသမီးရောမရှိပါဘူးငါပစ္စည်းရောမရှိပါဘူးရှင်းသလားရှင်းပါတယ်အတ္တလားအနတ္တလားအနတ္တပါခင်ဗျာအစိုးရတာဘာရှိလဲဘာမှမရှိအဲ့ဒါကိုအစိုးရခြင်းနဲ့ပုဂ္ဂိုလ်တိုင်းဟာဆင်းရဲမယ်နစ်မွန်းမယ်သဘောပါသလားပါပါရှင်းရောရှင်းရလားရှင်းပါတယ်ကိုယုတ်ကိုပိုင်လားပိုင်ပါဘူးခင်ဗျာကိုသားသမီးယုတ်ကောပိုင်ပါဘူးခင်ဗျာကိုပစ္စည်းဥစ္စာယုတ်တယ်ရောပိုင်ပါဘူးခင်ဗျာယုတ်မှန်သမျှဟာဖောက်ပြန်တယ်ယုတ်မှန်သမျှဟာဖောက်ပြန်ဖြစ်ပြီးဖြစ်ရဖြစ်လိုက်ကိုခင်ဗျားတို့ယုတ်ကလေးကြီးသားငယ်တော့ယုတ်ရည်မျိုးရှိသေးလားရှိပါဘူးဗျာဘာဖြစ်လာကြပြီအိုးလာအိုးလာလဲဆိုတော့ပျက်စီးလာတာပဲငကိုအနေရှိသေးရလားရှိပါဘူးမအိုးနဲ့တားလေကိုယုတ်ကိုပိုင်ရင်ဟဲ့အောင်မအိုးနဲ့ဦးနေဦးဒီတိုင်းလေးရမလားမရပါဘူးဗျာဒါပေမဲ့ပိုင်လားပိုင်ပါဘူးဗျာယုတ်ကောခင်ဗျားတို့စီမှာရှိလားရှုပ်မရှိဘာနဲ့တရားလာနာကြလဲဟမ်ယုတ်ကောရှိလားရှိပါတယ်အေးအဲ့ဒါအရှိတရားဆိုတာသက္ကာယပြောအရှိတရားဆိုတာသက္ကာယမထမထသက္ကာယဆိုတာပါဠိလိုမဂ္ဂရလိုပြောတာမြန်မာလိုပြောရင်အရှိတရားမြန်မာလိုပြောရင်ဒါပြင်ယုတ်ရှိမရှိရှိတယ်အဲ့ဒါသက္ကာယယုတ်ကိုထောက်ပံ့ထားတာအကြောင်းဘယ်နှပါလဲပါဠိလေပြန်ပြောပါသံစေကုသလာရုပ်နဲ့သက်ဆက်လာရင်ဒါပဲအဲ့ဒါကိုပိုင်သလားကိုနဲ့ဟောဆိုင်သလားဆိုင်ပါဒါဖြင့်ဒီရုပ်ကိုငါကိုငါဟာငါဥစ္စာလို့ဆိုလို့မရပါဘူးခြင်းရတယ်နော်ခြင်းရပါတေချာထပ်ပြောမယ်အရေးတကြီးမှားနေကြတာဒီနေရာပဲရုပ်နဲ့ပတ်သက်လာရင်ကံစိတ်ဥရုအာဟာရအကြောင်းဘယ်နှပါပဲဒီလေးပါပဲစီစေးရဒီပြင်အကြောင်းရှိလားရှိပါဘူးဆိုပြင်းနေကျွတ်ကုန်တာကိုမျိုးရှင်ကြောင့်လားမှန်ပါဘူးအပူများလို့ဗျရှင်းသလားရှင်းပါတယ်အဲအရေးပြားပေါ်မှာ poison ဖြစ်ခြင်းဖြစ်နေမယ်ဒါမှမဟုတ်ရင်ခန္ဓာကိုယ်ထဲမှာအပူတွေသိမ့်များရင်ကျွတ်ကုန်မယ်အဲ့ဒါနတ်ကြိုင်တာတော့မဟုတ်ဘူးခင်ဗျာနတ်ကလည်းခမည်းတော်ကိုအဆင့်ရှိတဲ့နတ်ဆိုရင်ဒီအပုပ်ကောင်တွေမကင်ဘူးဟိုးတယူဇနာအထက်မှာနေရှင်းလားရှင်းပါဘူးဗျာတဘောပေါက်သလားပါပါဘူးဗျာကိုမျိုးရှင်နဲ့ဆိုင်လားဆိုင်ပါဘူးမဆိုင်ရင်ဟိုးနောက်ကမြင်းမြူရှင်မြင်းမြူရှင်မဆိုင်ရင်မြင်းမြဲရှင်ဟမ်ဟိုချက်တိုက်နေတဲ့အမှုသမားကောင်တစ်ကောင်ရှိသေးတယ်ဘယ်သူတို့ကိုကြီးကျော်ပိုင်သလားမပိုင်သေးခုချိန်တိနော်ကျုပ်တို့ငယ်ငယ်တုန်းကလည်းကျဲဥပြုတ်စားနေတာပဲချိုချင်လေးစုပ်ပြီးကျဲဥပြုတ်စားအခုလည်းဘူးတော့ဘူးတော့မနဲလေးအဲကျုပ်ဒီမှာမစွန်လို့စောင့်နေတာမနဲလေးပဲတော့ကြီးမလဲလို့ရှင်းလားအဲသူမင်္ဂလာစောင့်နေမနဲလေးအကြီးကိုမကြီးရဲဘူးသူမင်္ဂလာစောင့်နေဆိုင်လားယုံနဲ့ပတ်သက်လာရင်ပါလေကံစေကုသလာဘိုးဘုံအောင်ကတတ်နိုင်လားတတ်နိုင်ပါဘူးဘိုးမင်းကောင်တတ်နိုင်ပါဘူးဘယ်အကောင်တတ်နိုင်လဲတတ်နိုင်ပါဘူးဘယ်ကောင်မှမတတ်နိုင်ခဲ့နောက်ဆုံးဖျားရောတတ်နိုင်ပါဘူးဖျားကိုယ်တိုင်တောင်ပြိဋိဘံဆန်ရတာအသက်80ကျော်လာတော့မြေကန်တစ်ပိတ်မှရေချိုးရေချိုးပြီးတော့သင်္ကန်းလေးဗလဲကြီးသေးဘူးပေါ့လေသင်္ကန်းရေဆူနေတဲ့ထက်သင်္ကန်းယုံလိုက်ရင်အပြစ်ဖြစ်သူကိုယ်တိုင်ထုတ်ထားတဲ့အမိတ်ဆိုတော့ तू ကဒါလုံးလုံးမဖြစ်ဘူးတပည့်ကလည်းမပါတော့ဖယားရှင်ကိုရောမြတ်ကြီးဂင်္ဂမြတ်ထဲရေချိုးအသိမ့်မိုင်ကလေးနဲ့အပေါ်ကဧကတိမပါဘူးရေ၆ခန်းနေ
ဘေးရအရှင်အနန္ဒာကသင်္ကန်းလေးခိုင်းပြီးစောင့်ကြည့်ကြည့်ပြီးတော့သူ့မျက်နှာပြက်နေတာမြင်တော့ဘုရားကအနန္ဒာမင်းဘာဖြစ်နေတာရှင်ဘုရားတဲ့သူ့ကိုသူသိချစ်တာဝေယဝဆပြုတော့လဲတနေ့ကိုနေ့6កောက်ည6កောက်အရေးကဲသွားကြည့်တယ်ဟိုက6ဟလိုက်ရင်ဘေးကနေအရန်သိရောက်နေပြီသားဒီလိုပြုစုတဲ့ပုဂ္ဂိုလ်ကအဲ့တော့အရှင်အနန္ဒာသိချစ်တဲ့ပုဂ္ဂိုလ်ဆိုတော့ကြည့်တော့ရှင်ဘုရားတဲ့ငယ်တုန်းကအရှင်ဘုရားရဲ့အသားအရေးတွေကပြည့်ပြည့်ဖြိုးဖြိုးလုံးလုံးဝန်းဝန်းနဲ့အမတန်ကြည်ကောင်းတာတဲ့ကျွန်တော်တို့အကိုကြီးဟာအခုတော့အသားအရေးတွေပြော့တွဲလာပါတော့တာဘုရားဟာအနန္ဒာငါလည်းဒါရှိတယ်ပါရှိတာရုပ်ရှိတယ်မမလေးဟဲ့ဒီမဲ့တခွက်တည်းတင်ရသေးတယ်နောက်ထပ်ကိုမတင်ရသေးဘူးဟမ်ငါမလဲပါရှိတော့ရုပ်ရှိတယ်ဟာအာနန္ဒာယရုပ်မှန်ရင်ဖောက်ပြန်တယ်ရောရုပ်မှန်ရင်အဲရုပ်မဆိုတည်မြင်နေတဲ့ရုပ်မြဲအောင်လုပ်လို့လဲကြိုက်တာလို့ရှင်းလားရှင်းသမျှဓာတ်တွေအကုန်လုံးတိုက်တမနီယံခရိုနီယံပရိုတွန်နဲ့နီယူတွန်နဲ့အကုန်လုံးပေါင်းပြီးတော့ပြန်အောင်လုပ်ရစမ်းမရပါဘူးဗျာရမလားမရပါဘူးဘာလုံးလုံးမှမရဘူးယုံမှန်ရင်ဖြစ်အိုချိန်တန်းရင်အိုမှာပဲကွာအာနန္ဒာယငါလည်းအပုတ်ကောင်ကြီးပဲတဲ့ရှင်းလားရှင်းပါဘူးဖယားတောင်သေးပါတယ်ဆိုမှနော်ဖယားကိုသေးတယ်ပြောရင်လည်းတချို့ကမကြိုက်ကြဘူးအဲ့တော့နားလည်အောင်ပြောရတာကုံဘုဥယပြိဋိဘံစံနဲ့ပြောရတာတကယ်တော့ဘာဖြစ်တာပဲသေတာပဲအဲ့ဒါနားလဲအောင်လုပ်တာစော်ကားတာမဟုတ်ဘူးတရားသိအောင်ပြောတာရှင်းလားတို့ဘုရားတရားသံဃာတို့အသက်ပေးပြီးသားဗုဒ္ဓသာသနာတော်ကြီးတို့အသက်ပေးပြီးသားအသက်ပေးလောက်အောင်ကိုးကွယ်ထားတဲ့ယုံကြည်ထားတဲ့သာသနာပေါ်မှာဘယ်တော့မှမစော်ကားဘူးရှင်းလားတရားနားလဲအောင်ပြောတာကိုပလင်ပေါ်မှာတရားဟောရတယ်ဆိုတာလေထောင်နှခန့်လမ်းလျှောက်နေရတာပဲသဘောပါလားဟေးတတ္တိရှိလို့ဘယ်လင်ပေါ်တက်လာတာဘယ်သူမှကယူမဆိုင်ဘူးကျင်းရသလားကျင်းရပါအဲ့ဒါလည်းမဟုတ်ပါဘူးတရားပွဲလှုပ်တဲ့လူတွေလည်းအရေးဆိုင်ဖွင့်ဘာမှမဖြစ်ဘူးဘာမှမဖြစ်တရားဟောတရားနာရင်ပြဿနာရှိတယ်နည်းနည်းသတိထားရှင်းလားအဲ့ဒါတိုးတက်နေတဲ့မြန်မာနိုင်ငံတော်ကြီးလို့ပြောရမှာပေါ့သဘောပါလားမကြင်နိုင်ကိုကိုစီစစ်ကြကြားနေတဲ့လူတွေပြည်လူတွေရောထဲရလူတွေရောထောက်လန်းကြတဲ့ပုံကိုယ်တွေရောအကုန်လုံးပေါ်လေရှင်းလားငါတို့ဘာလုံးနေတာလဲသိဖို့တော်ပြီလို့ဦးသူမင်္ဂလာပြောခြင်းနဲ့ရှင်းလားအဲ့ဒါပဲအဲ့တော့အသိအမှန်တရားတွေမရကြရင်ငါတို့သာသနာဘာဖြစ်တော့မှာကွဲသာသနာကွဲရင်လူမျိုးလဲပျောက်ပြီကိုလူမျိုးကိုအပြောက်ခံနိုင်သလားဆိုတဲ့စကားပဲကိုယ့်အကိုပြန်မေးကြရှင်းသလားရှင်းပါဘူးကိုဘာသာကိုသာသနာကိုအပြောက်ခံနိုင်သလားအဲ့ဒါပဲလောကမှာတန်ဖိုးအရှိဆုံးသာသနာဟာဗုဒ္ဓဘာသာပါပဲကျဲသလိုစစ်ဆေးပါရှင်းတယ်နော်ရှင်းပါဘူးသို့တော့ဗုဒ္ဓသာသနာလည်းဒီလိုတရားပွဲတွေမရှိတော့ဘူးဆိုတာနဲ့သာသနာ क्वे ပါပြီဂျင်းနာခဲ့လားရှင်းပါဘူးအေးအဲ့တော့ကြည်ဖျားရှင်ကိုတော်မြတ်တော်မှမတတ်နိုင်ရင်ဘယ်လိုပုဂ္ဂိုလ်တတ်နိုင်သလဲကျင်းရသလားတပါးသောပုဂ္ဂိုလ်ကခမည်းတော်ကိုပျက်စီးအောင်ကောင်းစားအောင်လုပ်ပေးလို့ရသလားမရပါဘူးဘုသူ့ပေါ်မှာပဲမူတည်လေကိုယ့်ရဲ့ကံစိတ်ဥရုအာဟာရရှင်းလားဒါနဲ့ပဲစစ်ဆေးပါဘယ်ပယောကဆရာစီမမသွားနဲ့အရိုက်ခံကျင်းရသလားဤကောင်းပြီတေယုတ်ယုတ်မှန်ရင်ဖောက်ပြန်ယုတ်ဟာရှိလားမရှိဘူးလားရှိတယ်အတွက် तू ကသက်กายအဲ့ဒီသက်กายတရားကြီးကိုငါကိုငါဟာငါဥစ္စာလို့ယူလိုက်ရင်ဒိဋ္ဌိသက်กายနဲ့ဒိဋ္ဌိနဲ့ပေါင်းဂျိနသလားအဲ့ဒီသက်กายဒိဋ္ဌိကဘယ်လိုလူတွေမှာရှိတယ်လဲတုတ္တဝအရိယသာဝကောနဲ့အတုတဝပုထုဇနောအကြာမြင်ရှိတဲ့လူမှရှိသလားအကြာမြင်မရှိသူမှရှိသလားခုခမရတို့တရားလာနာတရားကိုမြတ်တို့တရားကိုတန်ဖိုးထားတော့အခုကြည်စားရုပ်မြဲသလားမြဲပါဘူးဗျာရုပ်ပိုင်သလားမပိုင်ပါဘူးအခုခမရတို့တဏ္ဍာမှာရုပ်ရှိမရှိရှိပါတယ်အဲ့ဒီရုပ်ကြီးကငါကငါဟာလို့ဆိုလို့ရသလားရပါဘူးဗျာဟုတ်ကဲ့ကဲ့အဲ့ဒါတုတဝအရိယသာဝကော
ခင်ဗျားတို့မှာအကြမ်းမြင်ဘ ഹു သုတရှိနေတဲ့အတွက်အမှန်တရားကိုသိနေတယ်ရှင်းလားကိုကြီးကျော်နဲ့ဆိုင်သလားဆိုင်ပါမန္တလေးနဲ့ဆိုင်သလားဆိုင်ပါအဲ့တော့မိဆိုင်ဖဆိုင်နဲ့ရှုပ်နေတော့ဘို့ဗျဟမ်သဘောပါလားပါပါတောင်လေးတစ်လုံးမြင်ရင်တောင်ပိုင်ပူပူကြီးမဟုတ်ဘူးဘွားပါကြီးစောင့်နေတာသူတို့ဘသူကပဲမက်ဆေ့ပို့လိုက်တဲ့အတိုင်းပဲရှင်းသလားဒီတောင်ဘိုးကြီးစောင့်နေဘွားကြီးစောင့်နေဘသူကပြောတော့အဲ့ဒါလိန်စားမဲ့နတ်ကတော်ကပြောတာဟမ်ဝိုက်စားမဲ့ဘိုးတော်ကပြောတာရှင်းလားဗုဒ္ဓသာသနာတော်ကြီးရှိနေပါရဲ့တဲ့ယသေရောင်ရောင်ဘိုးတော်ရောင်ရောင်နေရှိနေတာကိုကသာသနာမှာအတွင်းလိုက်စားနေတဲ့ဘိုးတွေပဲရှင်းလားဒါကြဲကြွညာထားခဲ့မယ်ဘေးရင်ပါတဲ့စားဆောင်ကသာသနာပြည့်ကံပီရာနက္ခတ္တရောင်ကြီးသာသနာပြည့်မဂ္ဂစင်းများရှင်းလားသဘောကပေါက်သလားညာတို့နားလည်ရမှာကံနဲ့ကံရဲ့အချိုးအကြောင်းကောင်းရင်အကြောင်းစင်ကြယ်ရင်ရှင်းရသလားရှင်းပါဆက်သွားဝေဒနာခံစားရတဲ့သဘောဘာသဘောလဲခံစားရတဲ့သဘောဒီနေ့ညနေထမဲစလို့ကောင်းကြလားကောင်းတယ်ဆိုတာဒုက္ခဝေဒနာမကောင်းဘူးဆိုရင်ပြားကြီးပြားစားလာတာကိုတော့ဘာမှန်းကိုမသိဘူးဥပိ္ပခဝေဒနာရှင်းသလားရှင်းပါသဘောကပေါက်သလားပေါက်ပါဒါပြင်ခင်ဗျားတို့မှာ feeling ဆိုတဲ့ခံစားချက်ရှိမရှိကိုချစ်တဲ့လူလေးနဲ့တွေ့တော့ဟမ်ကိုသဘောမကျတဲ့လူနဲ့တွေ့တော့ဟမ်ကျွဲကြည့်ကြည့်လို့ကြည့်ဂျိုကြည့်ကြည့်လို့ကြည့်ဟမ်စိတ်ထဲမှာဘာဖြစ်နေလဲဒေါသတွေဖြစ်နေဒါပြင် feeling ခံစားချက်ရှိမရှိရှိပါတယ်ဗျာမြဲသလားအဲ့ခံစားချက်မြဲပါဟမ်တစ်သက်လုံးကိုသာထားဒီနေ့တစ်နေ့လုံးတပြည့်တော့မနဲ့လင်းကလေးကပြောနေတာအခုချိန်ထိပဲဆိုတဲ့လူလည်းညွှတ်တာဟမ်ရှိလားမရှိရင်တပြီတော့တနေကုန်စိတ်ညစ်နေတာသမင်းကုန်မစားခဲ့ရဘူးစိတ်ညစ်နေတာဒီခုချိန်ထိပဲလည်းငါလျှောက်ပြောနေတနေကုန်လည်းစိတ်မညစ်နိုင်ဘူးတနေကုန်လည်းမပြောနိုင်ဘူးပြောချင်းတမ်းပြောစိတ်ချစင်တာစိတ်ညစ်ဖတာပြစရာဝေဒနာအတွေ့အကြုံတွေမူတည်တာပဲအာယုံကလေးကကောင်းလာရင်ပြုံးလိုက်ဒါစိတ်ညစ်စိတ်ဆင်းရဲပြီးလွမ်းဆွေးပြီးမိုင်းနေတယ်လူလည်းဘေးရကြီးစရာပြောတော့ပြုံးသဘောပါသလားဒါဖြင့်ဝေဒနာရောမြဲသလားမြဲပါဗျာကိုပိုင်သလားပိုင်ပါဗျာကိုနဲ့ဆိုင်သလားဆိုင်ပါဗျာဖြစ်ဖြစ်ဖြစ်နေစလားအနေစလားအနေစပါအတ္တလားအနတ္တလားအနတ္တဒါဖြင့်ဒီတိုင်းမှာငါလို့ပါသလားသေတော့ခင်ဗျားတို့အကုန်သေသလားဟမ်သိသလားမသိသေးငါနဲ့ဆိုင်သလားဆိုင်ပါဗျာဒါပြန်ဒုက္ခဝေဒနာဒုက္ခဝေဒနာရောမြဲသလားမြဲပါဗျာတင်ညက်ခန္ဓာဆိုတာမှတ်သားတတ်တဲ့သဘောအစုတင်ညက်ခန္ဓာဆိုတာမှတ်သားတဲ့သဘောအစုကဲမှတ်တာတသံစရာလုံးတသက်လုံးခင်ဗျားတို့မှတ်သားလာခဲ့တာတွေမရှိဘူးလားရှိပါဗျာအကောင်းတွေမှတ်ခဲ့တာလားဆိုးတွေမှတ်ခဲ့တာလားဟေးဟေးကောင်းတွေမှတ်တာလားဆိုးတွေမှတ်တာလားအကောင်းရောဆိုးရောအမားတွေကြီးမှတ်တာလားအမန်တွေမှတ်တာလားเออเอ้อตินเจขันธ์น่ะสู้ตัวอมัตตะแท้ๆไปก้าวน่ะแล้วไม่ติดหูโซดาแล้วไม่ติดหูมาดาแล้วไม่ติดหูရှင်းล่ะไอ้ไอ้ตินญาฤทธิ์เนี่ยมาอะคู่ปัญญาไปတော့คว้ยทุบออกปัญญาไปတော့ด่าก็တော့อ่ํามั้นสู้ตึ้งท่าด่าก็อ่ํามั้นสู้เผ่ไล่ตะชั่วอ่ะซีทุ่งแล้วไม่จ่วยเนี่ยရှိထုံးလဲမပင်နဲ့ဟုတ်တယ်ရှိထုံးကအကုန်လုံးကိုးကွယ်မားနေသွားကုန်ပြီဘယ်သွားအဲ့တော့ရှိထုံးမပင်လိုက်ကြရှင်းလားခုပြောခဲ့တဲ့စကားတွေကအညွတ်တုံးစကားတွေအများကြီးပဲဖြစ်သမျှအကြောင်းကောင်းကြီးပဲဆိုနလန်းကိုမထူနိုင်ဟမ်ရှင်းတယ်နော်ပင်လိုက်အဲ့ဒါမျိုးကြတော့ဖြစ်သမျှအကြောင်းမကောင်းကောင်းလို့ကျင်းသက်သလားကျင်းသက်ပါဘူးသဘောပေါက်သလားပေါက်ပါကောင်းအောင်လို့ရင်ကောင်းနိုင်မကောင်းနိုင်ကောင်းနိုင်ဘုသူ့ပေါ်မှာမူတည်တာလေဘုသူ့ပေါ်မှာခဲတို့ကျုပ်တို့ညံ့လို့ဆင်းရဲတာရှင်းနော်ရှင်းပါကိုအသိဉာဏ်ဘာမှအသုံးမပြုလုံလဝရိယအသုံးမပြုဘာမှမဟုတ်တဲ့နှလုံးသုံးလုံးတစ်လုံးနဲ့အချိန်ကုန်သဘောပါသလားပါပါရှင်းရှင်းရလားရှင်းပါအချိန်ပြည့်ခဲတို့အာကုသို့စိတ်
ဒီတစ်ခါတော့ဒိုင်းအော်ဆောင်တော့တွေ့လိုက်မယ်ဒိုင်းကအော်ဆောင်သူတို့ကြီးအော်ဆောင်နေရှင်းလားစထိုးကြတဲ့အဘိဇာပွားနေတာဟုတ်ဗျရှင်းသလားဟိကနန်းရှာနေကြတဲ့ခင်ဗျားတို့အမလီအကြောင်းကြားမှုတွေမျိုးမျိုးနဲ့ရှားနေတာထိုးတော့မယ်ဆိုတော့လေနင့်ဒိုင်းကစိတ်ချရဲ့လားအစင်ပြေဟမ်သဘောပါသလားဟိုမယုံဒီမယုံနဲ့အဲ့ဒါလည်းအာကုသို့စိတ်တွေပဲဟဲ့ဒိုးပြီးသွားတော့တခါနဲ့16ရက်နေ့30နေ့စန်းလာစန်းတရက်နေ့ဆိုရင်ဘယ်နိုင်ထိုးလို့ငါဖြင့်ငါဖြင့်ရင်ရင်နေတောင်တုံးလာပြီဟမ်သဘောပါသလားဘာလို့ဆိုနောက်ကကျွေးတွေကများလာပြီဟိုဒီတစ်ခါမှမပေါ့ရင်အစင်းကမပြေဘူးအဲ့တော့ထွက်လာပြန်လို့လည်းမပေါ့ဘူးဆိုပြေးရှင်းသလားပေါ့လာပြန်တော့ငါပြုံးပြုံးရှင်ရှင်နေနိုင်သလားဆိုတော့ရန်ကနန်းကြမှာမိသွားတာကျွေးကိုမဆက်တော့သေးဘူးဟမ်ပေါ့တန်လဲသူများအကြမ်းမခံနိုင်ဘူးရှင်းသလားကြီးဘာအများခင်ဗျားတို့အတွက်အကျိုးရှိတယ်အာကုသို့စိတ်ကြီးကြီးအဲ့တော့သူများပစ္စည်းကိုဘယ်သောအခါမှအချောင်းမလိုချင်ပါနဲ့ကိုယ်ပစ္စည်းလည်းဘယ်တော့မှအချောင်းမပေးနဲ့ရှင်းလားဟိုလူခွဲတန်းဒီလူခွဲတန်းချလိုက်မပေးနဲ့ဘာကိစ္စပေးရမှာပေးချင်မှပေးမှာပေါ့ဟမ်ရှင်းသလားဒါပဲပေးသိမှပေးပါမင်းတောင်းနိုင်မပေးနိုင်ဘာလို့ရှင်လဲမေးလိုက်သဘောပါလားသူဝင်ကလာတော့ဒါပဲဟိုရွှေဆက်တော့သွားတော့လမ်းပိတ်တာဖျောက်ဖွင့်စမ်းလို့ဆိုတော့ဘွင်မှုဖျားတဲ့ဘုန်းကြီးကမမြင်ဘူးလားဆိုတင်မဖျားတဲ့ဒါတပြည့်တော့လမ်းခင်းနေရတယ်ဖျောက်ဖျားငွေတွေအများကြီးလူထားတာရှိတယ်ဘယ်လိုမှမင်းတို့ခင်းကြဖွင့်မလားဖွင့်မလားမင်းဝါငါတိုက်ချိုးလိုက်ပါဝါတာကြီးလောက်တော့ပြင်းသေးတယ်ရှင်းတော့သဘောပေါက်သလားအတိပ္ပယ်မရှိတဲ့လူကိုငါတို့အနိုင်လာမကျင့်နဲ့မရောက်ဖွင့်ရှင်းတယ်နော်အဲ့ဒါပဲအဲ့တော့ကိုပဲကိုပစ္စည်းလဲဘယ်တော့မှအချောင်မပိနဲ့သူများဟာလဲအချောင်မလို့ခြင်းနဲ့အဲ့ဒီစိတ်ဓာတ်ကလေးတွေပြင်ညမပြင်ရင်ဒီနိုင်ငံတိုးတက်စရာအကြောင်သဘောပါသလားခုငါတို့သူများလှူတာတန်းတာစားထားတယ်ဘယ်တော့မှအချောင်မနေဘူးသာသနာအတွက်တာဝန်ကျေအောင်တခုမဟုတ်တခုတော့လုံးနေတယ်ပြန်လဲပေးဆက်နေတယ်ငါတို့ယေရှုရှင်ကိုငါတို့ပေးဆက်တယ်တို့ယေရှုရှင်ကိုတို့သိတယ်ဘယ်တော့မှကြေးမစွဘူးရှင်းလားငါတို့ထမင်းကျွေးနေတာဘာလို့လဲအဲ့ဒါအရင်စဉ်းစားဦးကြောက်ဆရာဆရာမတွေဟမ်ဂျုံသူဂျုံသားတွေသက်ဆိုင်ရာသက်ဆိုင်ရာသက်ဆိုင်ရာတွေရှင်းလားငါတို့ထမင်းရှင်ဘာလို့လဲအဲ့ဒါစဉ်းစားဦးကျင်တတ်သလားငါတို့မိဘတွေဘယ်မှာလဲအဲ့ဒါကြည်ဦးရမ်းမလုပ်ကြနဲ့ဦးသဘောပါသလားအဲ့ဒီသင်ညာအမှားတွေမရှိဘူးလားဒီတိုင်းထားမှာလားပြင်ရမှာလားအေးဒီတိုင်းထားရင်တော့နင်မွန်တဲ့နင်မွန်မှာနောက်ဆုံးဘယ်လန်းဆုံးဒေဟိုးအဲ့ကြမှာသွားပြီးတော့ပြောပြောပါပါကြီးတဲ့ဦးတဲ့နေကြတော့ကျင်တတ်သလားကျင်တတ်ပါခိုင်းသင်ညာရောမြဲသလားမြဲပါဘူးသင်္ခါရစေတနာလေးတွေရောမြဲသလားမြဲပါဘူးအခုတစ်မျိုးတော်ကြကြမျိုးကိုသားသမီးကြတမျိုးဟမ်ကလေးချင်းရံဖြစ်လာရင်ဘသူကလေးကမှန်လဲအဲ့ဒါကြောင့်နင်သွားမပေါင်းနဲ့ပြောတာအဲ့ဒီကောင်တွေကကောင်းတာမဟုတ်ဘူးဟမ်ချိတ်ချိတ်ချင်းမို့ချိတ်တာမသူတော်မသူတော်ချင်းမို့လို့ပေါင်းမိတာကိုသားသမီးကဓာတ်ခံမကောင်းလို့မကောင်းတဲ့လူနဲ့တွေ့နေတာအဲ့ဒါကိုသားသမီးကြအကောင်းနဲ့ဟမ်သူများသားသမီးကြတော့အဆိုးတဲ့ကြီးပုံကျုံရှင်းသလားဒါပြင်ခင်ဗျားတို့စေတနာကိုမှန်ရဲ့လားမှန်ပါဘူးမြဲရောမြဲသလားမြဲပါဘူးပိုင်ရောပိုင်ရဲ့လားမှန်ပါဘူးငါစေတနာလို့ပြောလို့ရသလားမှန်ပါဘူးစေတနာမှန်ရင်လည်းဖြစ်ပြီးရင်နောက်ဝိညာဉ်နဲ့ခန္ဓာဘာခန္ဓာလဲဝိညာဏခန္ဓာဆိုတာသိတတ်တယ်ကြံတတ်တယ်ဘာလို့တတ်တယ်အဲ့တော့အသိအကြံလေးတွေသူတော်ကောင်းတို့တဏ္ဍာမှာရှိမရှိရှိပါတယ်ကဲဒီနေ့ဒီနေ့အကြံကောင်းတွေကြံသလားအကြံဆိုးတွေကြံသလားအကောင်းရောအေးတခြားလို့တခြားလို့မလို့အဆိုးကြီးပဲလို့မပြောပါနဲ့အဲ့လောက်ကြီးရဲ့ဆက်ဆက်မဝေပါမှာဘူးဟမ်ဒီနေ့ကုန်အဆိုးကြီးကြံတဲ့လူလဲမရှိပါဘူးအကောင်းကြီးကြံနေတဲ့လူလဲမရှိဘူးဂုံဂုံပြောမယ်ခင်ဗျားတို့ဆရာတောင်တနေ့ကုန်အကောင်းကြီးမကြံဘူးရှင်းသလားမကြင်နိုင်ရင်မကြင်နိုင်တဲ့အချိန်ထိုးခြင်းကြိတ်ခြင်းရိုက်ခြင်းနဲ့ခြင်းတွဲခြင်းတီးခြင်းတာလေးတွေကပေါ်ပေါ်လာတာပဲမဟုတ်မခံဘူးဗျဟုတ်တာပြောလဲမခံပါဘူး
ရှင်းသလားသဘောပေါက်သလားဒါဖြင့်စိတ်ကလေးတွေကကောင်းတဲ့စိတ်ပေါ်သလားမကောင်းတဲ့စိတ်ပေါ်သလားကောင်းတဲ့စိတ်လည်းပေါ်တယ်မကောင်းတဲ့စိတ်လည်းပေါ်တယ်အဲ့တော့မလုပ်ကြမလဲမကောင်းတဲ့စိတ်ကိုပြင်ရမယ်မကောင်းတဲ့စိတ်တွေဖဲကောင်းတဲ့စိတ်တွေပွားများယူရမယ်ရှင်းသလားကဲအားလုံးပေါင်းလိုက်တော့ခန္ဓာဘယ်နှပါးလဲ၅ပါးဘယ်သူစီမှာရှိလဲတပည့်တော်တို့တော့လုံလိုက်နော်ဘယ်သူစီမှာရှိလဲအေးအဲ့လိုအဲ့လိုအဲ့ဒါဖြေနိယသသင်ပေးနေရတယ်ကြိုက်ပါတယ်ဒီတပည့်တွေနဲ့ဒီဆရာနဲ့တော့နော်ဥသူမလားရဲ့ဂုံတူရောသိလားပါဆရာလေမူโจဆရာเนาะရှင်းသလားအဲအဲ့ဒါနောက်ကနေနောက်ဆုံးလာမယ်ဥသူမင်္ဂလမူโจเนาะတေအိုးဆရာတော့ဖိုးသုံညเนาะဘာမှရှိဘူးဇီရိုပဲရှင်းသလားဤသဘောပေါက်သလားအေးနောက်အဲ့ဒါဘယ်နှဘွဲရသွားပြီသုံးဘွဲတော့ရသွားပြီเนาะအဲ့လိုက်ကြီးညာချင်းအဲ့တိုင်းကြီးညာဥသူမင်္ဂလမူโจဆရာတေအိုးဆရာတော်ဖိုးတုံညာရှင်းသလားကြီးကြွားရအောင်ပါတကဘာလုံးကိုရှင်းနဲ့ကလားအဲ့ဒါပါပဲမူโจဆရာကတော့တို့မူโจတွေပဲလိုက်တင်ပါပဲရှင်ပြဘာအဆင်ရှိလို့အာမရှိဘူးကျွန်တော်မူโจဆရာပါမူโจတော်မှကျူရှင်ဆရာပါမနဲ့မဟုတ်ရှင်းလားဘာဖြစ်လို့ဆိုကိုတပည့်တွေကြည့်လေခုဖြေးတာတော့မဖြေးတတ်လို့ပြန်တင်ပေးရတယ်ဟမ်ဒီခန္ဓာငါးပါးပဲမှာရှိတော့အဲအဲဒါတော့ဝါတာတာရှိသေးတယ်အမလေးဒီလိုတပည့်သိရဖို့မူโจဟမ်သဘောပါလားအဲအဲ့ဒါကိုတပည့်အရေးချင်းပေါ်ရှိပြီးဇရာရေးချင်းလာတာပဲသင်နေတာမူโจတပည့်တွေသင်နေပြီးမှ I am a university teacher လုပ်နေလို့တော့ရှင်းသလားကိုကိုကို lecturer ပြောလို့ပြော professor ပြောလို့ပြော you လို့ပြောနေတာတပည့်တွေကမူโจဆင်းအောင်တက်သေးဘူးရှင်းလားเอ้ย PhD ลอนดอนนี่บาดนี่ลงนี่บาดเนี่ยแม้ตื่นนี่ล่ะบดุแล้วยังจี้บ่าวจีนักแกล่ะตบอออปอดล่ะเออตัวเรามามันกังๆมั้ยบาเสียรู้ปล่อยตาหมูโจเสียอภิอ่ะหึตบอปาดล่ะอีชี้ยอชี้ยล่ะชี้ดาขันธ์บะนะบาเอริขันธ์เเละมาง้ากูง้าง้าองค์สารุซูเสียชี้ล่ะอารมณ์อ่ะผิดพี่ยเอ้ตุฏฐวะอริยตมังก็อาจารย์เนี่ยရှိတဲ့ပုဂ္ဂိုလ်တွေမှာကြတော့တဲ့တက္ကရာရှိပေမဲ့ဒိဋ္ဌိမရှိဘူးအကြာမြင်ရှိတဲ့လူမှာတက္ကရာရှိပေမဲ့ဒိဋ္ဌိမရှိဘူးဘုရားယန္တာပုဂ္ဂိုလ်တွေမှာတက္ကရာဒိဋ္ဌိရှိသလားရှိပါဘူးအဲ့တော့ခုခင်ဗျားတို့ကိုနှိမ့်ဆက်နေတာတက္ကရာကနှိမ့်ဆက်တာလားဒိဋ္ဌိကနှိမ့်ဆက်တာလားဒါဖြင့်တက္ကရာပြန်ရမှာလားဒိဋ္ဌိပြန်ရမှာเออไอ้เราเตียอัธุฏเนี่ยหลูเนี่ยขัตติดิเนี่ยลาเสียตะบี้တော့ဒီခန္ဓာကိုယ်ကြီးကိုမလိုချင်ပါဘူးဖေဟာဘာဖြစ်လို့လို့ဆင်းရဲလို့လို့ဆိုတော့ तू ဆင်းရဲနေလို့မလိုချင်တာချမ်းသာရင်လိုချင်သေးတယ်ရှင်းသလားသဘောမပေါက်သလားအဲ့ဒါပြောတဲ့လူတွေဘာလို့ဆိုမုတ်ဆိုးမာတို့เนาะမုတ်ဆိုးဒီတို့စီးပွားပြက်ထားတဲ့လူတို့ခုရောင်းဝယ်ပေါက်ကပြောရွှင်ငယ်ရွယ်တဲ့လူတွေများဆိုဥစ္စာတငယ်ချင်းတွေရှိပါအခုချိန်ဒီတကယ်ကျလို့လာတရားလေးပါလေသိအောင်လုပ်ကြအောင်ကွာဆိုငယ်သေးတယ်ကိုတော့ဘေးပေါ်လေးမစည်းပွားမှမပြတ်သိငါစီရောက်အောင်မဟုတ်ပါဘူးဟမ်သဘောပါသလားဟမ်ဘိုးကြီးဘွားကြီးတွေလည်းကြောင်းရောက်ရင်လာကြည့်လဲကြောင်းမှာဘိုးသူရပြက်လာကြည့်လဲကြအဲ့ဒီဘွားကြီးတွေကြောင်းမှာအမြင်နေယောဂီဆိုတာသူတို့ယောက်ျားတွေမရှိမှလာတာယောက်ျားရှိဆုံးကမလာဘူးရှင်းလားအဲ့ဒါပဲအဲ့ဒါပဲဆိုဒုက္ခရောက်မှဒီဘက်လာတာပြီးတော်ပြီမလို့ချင်တော့ဘူးဆိုတာအမလေးဒါရလို့ငငယ်ရွယ်နဲ့16နှစ်သမီးလေးဖြစ်အောင်ပြန်လုပ်ပေးမယ်နောက်ထပ်လင်တယောက်ပေးမယ်ဆိုရိုးမှာရှင်းလားအဲ့ဒါပါပဲဒါဖြင့်သူဒုက္ခတကယ်သိတာလားမသိဘူးလားဒါဖြင့်တကယ်ဒုက္ခပေးနေတာသက္ကာယကဒိဋ္ဌိဒုက္ခပေးတာလားဒိဋ္ဌိကဒုက္ခပေးတာလားရှင်းသလားဤဒီနေ့ငုတ်ပသမားတွေများနေတာဘာလို့ကြောက်လဲသက္ကာယဒိဋ္ဌိရှင်းလားသူတို့ကတောင်းတပြီးရင်တောင်းတရေးကြောင်းကြပြီးရင်အမလီရှည်ရေးရှည်ရေးနဲ့ရှည်ရေးလည်းတကယ်မမြင်ဘူးနော်ရတော့ why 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 ဆိုဒိုင်းဆိုပြုတ်သွားတော့ကိုယ်ရောသဘောပါလားအဲ့ဒါရှည်ရေးမြင်လို့လားမမြင်လို့လားမမြင်လို့ပေါ့သမာအာဇီဝနဲ့လှုပ်လာတဲ့ပုဂ္ဂိုလ်တွေဥစဉ်လို့ရှိပါတယ်အရာရှိကြီးတွေဥစဉ်တပည့်တွေဟိုးရင်နာအရာရှိမန္တလေးကတိုင်း
ညွန်ချုပ်ကြီးဟာအခုချိန်ထိပေးဆုပ်ဆုပ်ပါပဲရတိုင်းအယူလိုက်ပြီစားစရာတော့သိမရှိဘူးသူမိမပြောရှင်ဗျာတပည့်တော်တို့မန်နေဂျာကြီးကတော့ပြောမနေနဲ့တော့အခုငတ်နေငတ်နေပြီပဲခင်ဗျားတို့ချမ်းသာတယ်မလားတင်ပါဗျာတဲ့နောက်ရေးဘာမှမပူပါဘူးအခုရတိုင်းအယူလိုက်ပြီအေးစစ်စစ်ပဲသူငွေချင်းတွေရောဆိုငွေချင်းတွေထောင်ထဲရောက်ကုန်ပြီဟမ်ရှီရတော့ကရသလောက်ဝိုက်တဲ့ကောင်တွေပဲရောက်ကုန်။ကောင်တွေရောက်ကုန်ပြီပြည့်စည်တဲ့လူကပြည့်စည်။ပန်နေတဲ့ကလား။မင်းပန်နေတဲ့သွား။ဟုတ်လား။ရှင်းသလား။အဲ့ဒါရှေးရေးမြင်လို့လားမမြင်လို့လား။အေးလောကမှာသမာဓိရှိရှိသီလသမာဓိရှိတဲ့လူနဲ့မရှိတဲ့လူဘယ်သူကနေပြောသလဲ။နေပြောတယ်။သီလသမာဓိရှိသူနဲ့မရှိသူဘယ်သူအာနေရကင်းလဲ။เออเอ้ออติญาณปัญญาไม่ရှိတဲ့လူอ่ะငါဘုံငါဘုံငါဘုံကြီးရောက်လို့တောင်းတပြီးရင်တောင်းတရင်အကြောင်းကြပြီးရင်အကြောင်းကြခင်ဗျားတို့တို့တို့ယက်တည်နေတာတောင်းတမှုနဲ့တောင်းတာဘာလို့တောင်းတလဲပိုင်မဲထင်လို့တောင်းတတယ်မထမထမထစကလုံးကသေးကြတယ်သူမင်္ဂလာရောင်ဝါတင်ထားတာမဟုတ်ဘူးမူโจဆရာဆိုပေမဲ့ကာကြီးဝိုင်းအောင်တော့ရေးပြထားတယ်ရှင်းသလားငါတို့ဘွဲတော့မရပါဘူးလက်ရေးတော့ဝိုင်းအောင်ရေးတတ်ပါတယ်ရှင်းလားရှင်းပါပြီအဲ့ဒါတေချာအောင်လို့တောင်းတနေတယ်ဆိုတော့ will receive မဲဒါဝါသနာပါလို့ပါနော်အဲ့တော့ခွင့်လို့ပေးပါဒါလေးကလည်းမတောက်တခေါက်တတ်ထိုင်အဲ့လိုသိပြောချင်တယ်တိုင်မပြောတော့ဘူး will receive ဆိုတာငါရလိမ့်မယ်ထင်တာငါပိုင်လိမ့်မယ်လို့ထင်တာပိုင်မယ်ထင်လို့တောင်းတတာပိုင်ပြီးသားကြီးပါလို့တောင်းတနေပါရှင်းလားယောက်ျားမိမဒီတိုင်းပဲလေအတူတူမနေရသေးခင်ကတော့ဘာဖြစ်တော့အတူတူနေချင်တာအတူတူနေချင်တာအတူတူနေရရင်ချမ်းသာမှာချင်တာအတူတူနေတော့အတူတူကိုမကတ်တော့ဘူးရှင်းသလားကိုယ့်လက်ထဲရောက်သွားရင်မရသေးတာလိုက်မျောနေတာတရားပြီးသွားပြီသဘောပါသလားဟုတ်တငယ်ချင်းတွေပြောတန်ကြားဦးတယ်ငါမိမမရခင်ကတော့ကွာလောကမှာငါကြီးစားအလှဆုံးပဲမင်္ဂလာလဲဆောင်ပြီးတော့နောက်နေ့ငါမိမလွယ်အကုန်လာရှင်းလားအဲ့ဒါဘာလို့တောင်းတနေရလဲပိုင်မဲထင်လို့တောင်းတဘာလို့ကြောင်းကြလဲအဲအဲ့ဒါလဲဆိုင်ဒေထင်လို့ကြောင်းကြတယ်အဲ့ဒါကျတော့ကိုပစ္စည်းမှနေလို့ကြောင်းကြနေတာရှင်းသလားတကယ်ရောကိုပိုင်သလားเออกูสั่นเนี่ยกูเนี่ยสั่นเนี่ยเทินน่ะเนี่ยจ้องจ๋าနေတာတကယ်တော့กูเนี่ยสั่นน่ะလဲဘာမှမရှိဘူးกูသားသမီးရောกูပိုင်းသလားเอ้ तू လဲအချိန်တိုင်းအရွယ်ရောက်ရင် तू လမ်းသူလျှောက်မှာရှင်းသလားရှင်းပါဘူးတို့ तू ဘို့ပူနေတာအပူနေတာအခုချိန်ရှိပါတယ်တခါကြီးတယောက်ဟိုတလောလေးရပဲတကြံစခန်းလာတယ်တရားဖြောင်းဖြောင်းမလုံးနိုင်သေးဘူးတဲ့တပည့်တော်တို့ตาတွေသမီးတွေပြီးတော့မြီးတွေဖះအဲ့ဒါလုံနေရတာဖះသက်ဘယ်လောက်ရှိပြီလဲဆို80တဲ့ဩနီးပြီဟမ်ဘာနီးရောမဲတေဖို့လောက်တည်းမပြောပါဘူးဘာနဲ့နီးနေတာလဲတေအိုးနဲ့နီးနေပြီသူယုံမှမယုံနိုင်ပဲနဲ့ရှင်းသလားအဲ့ဒါတပည့်တော်မရှိမဖြစ်ဘူးတဲ့အာမမသေးသေးလို့ဘာသေးသွားသူနေကြမှာဖိုးနောက်လိုက်သေးမယ်လူတယောက်မှမရှိဘူးရှင်းလားသဘောပေါက်သလားခဲလို့ယုံမထွက်နိုင်မချင်းလွတ်မြောက်ရေးဆိုတာမရှိပါဘူးဂျင်တ်သလားသဘောပါရဲ့လားဆိုတော့သက်္ကာယကအရှိတရားဒိဋ္ဌိကအယူမပြန်ပြောသက်္ကာယကအရှိတရားဒိဋ္ဌိကအယူမအဲ့တော့အဲ့ဒီအယူမဖြောက်ခြင်းဘယ်လိုလုပ်ရမလဲဘယ်လိုလုပ်ကြမလဲအရှိကိုအရှိအတိုင်းသိအောင်လုပ်လိုက်ဘာလဲလဲကဲဒီလိုပြောတော့ခက်သလားခက်ပါမရှိတာရှာမလားရှိတဲ့အတိုင်းသိရမှာလားရှိတယ်ဗျာအဲ့ဒါအဲ့ဒါခမဘုရားရှင်ကိုရောင်မြတ်ကြီးကဒီနေ့ဒါပြောတာပဲမင်းတို့အရှိကိုအရှိတိုင်းသိအောင်မလုံနိုင်မချင်းအဲ့ဒီအောက်တန်းရောက်စေတဲ့တရားတွေမဖယ်နိုင်ဘူးတဲ့ရှင်းသလားဒါဖြင့်ယုတ်ခန္ဓာ၅ပါးကိုပိုင်သလားမပိုင်ပါဘူးခန္ဓာ၅ပါးမြဲသလားမမြဲဘူးလားမမြဲပါဘူးမမြဲတာကိုမမြဲဘူးလို့သိရမှာမမြဲတာကိုမဆိုင်တာကိုမဆိုင်ဘူးလို့သိနေရင်ဒီပေါ်မှာတောင်းတမှုကြောင်းကြမှုတွေလာအောင်မလား
ငါကိုငါဟာငါဥစ္စာတွေလုံးအောင်မလားရှင်းသလားရှင်းပါဘူးကောင်းပြီအကြမ်းမြင်မရှိတဲ့လူတွေမှာအရှိတရားကိုငါလှုပ်ထားတဲ့အတွက်ဗာဒိဋ္ဌိဖြစ်တယ်တက္ကရာယဒိဋ္ဌိအရှိတရားထဲမှာငါပါသလားတကယ်ရှိတာခန္ဓာဘယ်နှပါမြန်မာလိုပြောရင်ဖောက်ပြန်ဒါကိုမသိကြသေးဘူး။နော်အဲ့တော့ပြန်ပြောမယ်။ဖောက်ပြန်ခံစားမသာပြုပြင်သိဝิญဉ်ငါအင်ခန္ဓာမှာတကယ်ရှိတာခန္ဓာဘယ်နှပါးပဲရှိတယ်။အဲ့ဒီမှာငါကငါဟာငါဥစ္စာပါသလား။အဲ့ဒါကသက္ကာယဒိဋ္ဌိနဲ့ပတ်သက်ပြီးပြောတာ။သက္ကာယဒိဋ္ဌိပြီးတော့နောက်ကပါလဲ။ဝိဇိကိစ္စပါတယ်လေ။ဝိဇိကိစ္စဆိုတာဖျားအပေါ်မှာတန်တရားရှိပါတယ်လေတရားအပေါ်မှာတန်တရားရှိတန်ခါအပေါ်မှာတန်တရားရှိအေးလာပြီလာပြီဒီနေ့ခင်ဗျားတို့ဘာဘာသာကိုကိုယ်ဗုဒ္ဓံတရဏံဂေသာမိမကြောက်လားကြောက်ပါဗျာကြောက်တော့အဲ့ဒီဗုဒ္ဓံတရဏံဂေသာမိလို့ကြောက်ရတာကောက်ကတံဖျားလားကောက်ကောက်ကသံဖျားလားဂေါနာကုံဖျားလားကတ္တပဖျားလားဂေါရမဖျားလားဘယ်ဖျားကြတော့လဲဘုရားဘာသာတွေเนาะဖျားဆိုတာဘာလဲဟိုမှာခွေထုတ်လို့ရေးအဖွဲ့ညီတော်မောင်တွေကပြောရှင်ပြတဲ့ကဘယ်နေပြီးမှလဲ9ရက်မြောက်နေ့ပြီးအောင်တော့အတော်လုံးယူရမယ်ငါတပည့်တွေကြောင့်ငါသိတယ်ရဆောက်ကထုံပေးပေးနေနော်ဒီနေ့မှကျင်းပတဲ့ကလောအိုးအတစ်ဖြစ်နေတာမေးလိုက်ရင်တိုင်းမနစ်ကသူတို့ကြော်သွားတယ်မသိဘူးဒီနေ့မှသွားတယ်မူလနဖျားဆိုတာအခုလိုချပေးစရာမလိုတန်းရွတ်သွားတယ်ဘုန်းကြီးကြွလာရင်မေတ္တာပို့နေပါနဲ့စနစ်တကျမန္တလေးမှာနေ့တိုင်းကျင်းပနေတဲ့ပွဲကြီးကြားနေပဲလှုပ်သွားတာဒီနေ့မှလှုပ်တဲ့ဖွယ်ဒီမှာနှစ်နှစ်ရှိပြီအောင်ပန်းရရက်ဆောက်ရထုံပေပေကတ်တတ်တတ်နော်ဒီလူတွေငါချွတ်နိုင်ငါဘဘာပြီမှာအောင်လန်ထူလို့ရပြီလို့သိတယ်သူရှင်းလားအဲ့ဒါပဲစိတ်ဝင်စားမှုနည်းတယ်ဘယ်လိုလှုပ်ကြမလဲဆရာတော်တရားပွဲတွေကဘယ်လိုလှုပ်တာလဲဆရာတော်ကဘယ်လိုစီစဉ်မှုနေနဲ့ဘယ်လိုလှုပ်သွားတာလဲငါတို့ဒါလေးတွေလေ့လာမယ်ဒီတိုင်းကြိုးစားမယ်လို့တရားမှမလာဘူးကိုမောင်ငယ်တယောက်ထက်ဘတ်တီနဲ့ပြေဟိုလူကေပါအောင်ဒီလိုကူပါအောင်လုပ်နေရှင်းလားဦးစင်နာမည်ကြော်ခြင်းလို့ခင်ဗျားတို့စီလာဟောတယ်ထင်လားဟမ်ဂုံလုတ်ခြင်းလို့လာနေတယ်ထင်လားဘာဖြစ်လို့လာသိစေခြင်းလို့ခင်ဗျားတို့အသိတရားလေးတွေတိုးတက်လာတာမြင်ရင်ဦးစင်တို့မှပင်မရချိုးနတ်ပြီရှင်းလားအဲ့တော့စူးစမ်းဖို့သိမသိအခုဒီနေ့အရေးကြီးဆုံးအကွက်ကိုထုတ်ပြောတာခင်ဗျားတို့ဝတ္ထုတွေမှာตาယာနေမှာဆိုလို့ကိုဝတ္ထုမပါတဲ့ဇလံထုတ်လာရှင်းလားရှင်းပါဘူးဝိဇိကိစ္စကြည်ဖျားမမသိတဲ့လူတွေကဗုဒ္ဓဘာသာပါလို့ဆိုထိုင်းတဘာဝကြသလားမကြလို့ပဲပြတ်တော့မယ်သာသနာရှင်းတယ်နော်ဖျားဂုံကျေးဇူးလဲမသိခင်ဗျားမျက်နှာဇေဒီလောက်မြင်စင်တုလောက်မြင်တာဖယားကိုစင်တုကြွယ်နေတယ်ဘာလဲဖယားကိုအင်းဒါကြောင့်မလို့မန္တလေးဆင်းလာရင်မဟာမြတ်မုဏိတဆူတည်းရှိတဲ့အတိုင်းမပြေရွှေသင်္ကန်းကိုက်အောင်မမျက်နှာသစ်တော်ကြီးလူရသေးတယ်ဝယ်ရတာရှိသေးတယ်ဟမ်စင်တန်းတော့အဲ့တော့ဖယားရှင်ကိုရောမြတ်ကြီးဆိုတာဒုကိုကိုယ်တဲ့ဖယားဘာလဲအဲ့ဒါအရင်သိအောင်လို့ဗုဒ္ဓံဖယားဆိုတာသစ္စာလေးပါးမြတ်တရားကိုဆရာမကူသယံဘူးညံတော်မြတ်ဖြင့်ကိုရောတိုင်းထိုးထွင်းသိမြင်၍အများသတ္တဝါဝိနည်းအပေါင်းတို့အားသစ္စာရည်အေးတိုက်ကျွေးတတ်တာကိုဘုရားသစ္စာကိုတိုင်းသိ၍သစ္စာဟောတတ်တာဘာခေါ်လဲဘုရားပြောဘုရားဆိုပါလေသစ္စာလေးပါးတရားကိုကိုတိုင်းသိ၍အများသိအောင်ဟောတတ်တာကိုဘုရားဒါဖြင့်ငါတို့ကိုးကွယ်တဲ့ဖရာသည်တကောရှင်ဖရာကိုးကွယ်တာလားသစ္စာဟောတဲ့ဖရာကိုးကွယ်တာလားသစ္စာ
တကောကြီးလို့ကိုးကွယ်တာလားဆုတောင်းပြေလို့လားသိအရေးကြီးတယ်နော်တချို့သာသနာပြုဆိုဖရာတွေလျှောက်တယ်ဦးဇင်းတို့အမြင်ပြောရရင်ဗမာပြည်မှာနောက်ထဖရာတည်စရာမလိုတော့ရှိတဲ့ဖရာတောင်ဆွတ်နတ်မအောင်မစားစောင်းတန်းတစ်ပြက်စီးလဲမယ်လို့မရှိဘူးရှင်းလားဒါတရားပွဲမို့လို့လူစီနေတာပါအနေထားကြည့်တိုင်းကိုသိတယ်ညာဆိုအတွဲလောက်ပဲရှိရှင်းလားသဘောပေါက်သလားဖရာတွေတော့လှိမ့်တယ်တည်ထားတဲ့ဖရာဆွန့်ကကောင်းမှမသိဘူးတကကတ်ထားရင်လည်းကတ်ချင်တယ်လို့ကတ်တာပါပဲဟိုမှာငါပြောသေးရောအုံးသေးရောညနေနဲ့ဖရာနဲ့ဒါနဲ့အစင်မပြေဘူးသူ့မင်္ဂလာနဲ့ပဲပြေချင်းပြေးမှာသဘောပါသလားညတို့တောင်ပေါ်ဒေသဘိုးဆိုးသေးတယ်သူကတိတိလေးစိမ့်သိရင်ဖရာထံအပ်ထားလိုက်နော်ခဏရပြင်မဲ့တဲ့ခါဆွဲချစားဟမ်ကိုရောကြီးသိမ့်တာရေခဲတတကြီးကြနေတာပဲရှင်းသလားဖယားကိုဝယ်ဖယားနဲ့တူအောင်ကိုဝယ်လေဖယားနေလွှမ်းကြတာစားသလားဟမ်မစားခင်ဗျာညနေကြီးဓာကြီးတင်ထားရင်ယဟန်နေရတော့အဲ့ဒါငါဟာလို့ထားရင်အာဘတ်တဲ့နဲ့ရှင်းလားဟဲ့ဒါမလို့ဖယားစင်မှာဝီးတတိပွဲတွေမမဲ့သေးလို့ဟမ်ငပြောသေးလေဒါမမဲ့သေးလို့ပါမဲ့ရင်အကုန်ဆွဲချစားရတော့မှာရှင်းလားစားနိုင်တဲ့အနေထားရောက်ရင်ဘုရားမကတ်တော့ဘူးသူတို့ယူသွားပြီကျင်တတ်သလားစဉ်းစားကြအောင်ခင်ဗျားတို့ကိုးကွယ်နေတာအလကားဘယ်ဘုရားမှမမြင်ဘူးရှင်းလားဘုရားကိုးကွယ်ရင်တကယ်ဓမ္မစစ်ကိုးဘုရားသက်ရှိချင်ရှားဘုရားကိုပြုစုသလိုကိုးကွယ်သလိုရည်မှန်းမိကိုးကွယ်ရအဲ့တော့ဖုရားဆိုရင်လည်းဘယ်စင်တူလေးဖြစ်ဖြစ်ကဲဟောဒီနာကျုံနာဟောဒီစင်တူလေးနဲ့ဟိုထဲကကိုတော်ကြီးနဲ့ဘ누구တကိုးကြီးလဲဘဲအဲ့ဒါလို့ဥမဖြစ်မှာရှင်းသလားဒါလဲငါတို့ဘာအမှတ်နဲ့ကိုးဝယ်လားဘုရားဟောအဲ့ဒီဖုရားတွေဟာဒီယုတ်ထုကိုကြော့တာလားသစ္စာသိတော်ဖုရားကိုကြော့တာလားသစ္စာသိတော်ဘုရားအေးအဲ့ဒီသစ္စာသိမြင်တဲ့ဖုရားဆိုကိုကသစ္စာဉာဏ်လေးတစ်ချက်ရလိုက်ဗုဒ္ဓံသရဏံကိစ္ဆာမိကြိုက်တဲ့အရာလက်ရှိကိုအနောက်ဖြစ်ဖြစ်အရှေ့ဖြစ်ဖြစ်အတောင်ဖြစ်ဖြစ်မြောက်ဖြစ်ဖြစ်ဗုဒ္ဓံသရဏံကိစ္ဆာမိကုသိုလ်ရတယ်ရှင်းလားရှင်းပါတယ်သဘောပေါက်သလားပေါက်ပါတယ်ကြည်ရောကျင်ရကလားကျင်ပါတယ်အဲ့တော့ဖုရားဆိုတာဘာလဲသစ္စာလေးပါးမြတ်တရားကိုကိုယ်တိုင်သိမြင်၍အများသိအောင်နောက်ကလေးတွေမေးရင်ဖြေတတ်ပြီလားဟမ်အိမ်ရောက်ရင်အမေဖရားဆိုတာဘာလဲလို့မေးရင်ဖြေတတ်ပြီလားအေးဖြေတတ်အောင်လဲလို့တို့တော့ငယ်တော့တော့မေးဘူးတဲ့အမေဖရားဆိုတာဘာဖရားဆိုတာဘာဖရားပေါ့ရှာရှိဟမ်နင့်တော့ရှာရှိတယ်တဲ့တရားဆိုတာတရားပါမတရားတာဗုဒ္ဓတရားပဲအဲ့ဒါတောင်မှသူမင်္ဂလာပြောတာသူတို့အလုံးမပြောနိုင်ဘူးရှင်းလားအဲ့တော့အဲ့ဒီမိဘတွေကပေါက်ဖွားလာတဲ့သာသမီဘာသိမလဲအဲ့တော့ဖေမေလည်းဘာမှမသိတော့မသိရကနေဟိုဘက်ရိုင်းလာတယ်အဲ့ဒါကိုသာသမီတွေမကောင်းဘူးတဲ့အရှက်မရှိလာတိုင်သေးတာရှင်ဖျားကုကိကလေးတွေဆုံးမပြီးပါဘူးဗျာတဲ့ပြောလို့ဆိုလို့မကောင်းနဲ့လားရိုင်းဆိုင်နေကြတာအဲ့ကလေးတွေကဘသူမွေးလာတာလဲဟမ်ဘောပါသလားသာသမီမကောင်းတာမိဘကောင်းမိဘတွေညံ့နေလို့ခင်ဆက်ဆက်ညံ့လာလို့ဒီနေ့သာသနာကွယ်တော့မယ်ရှင်းလားသာသနာတင်ကွယ်တာမဟုတ်လူမျိုးတွေလည်းအောက်တန်းကျနေပြီစိတ်ဓာတ်တွေလည်းအောက်တန်းကျနေပြီဗမာလူမျိုးတွေအားလုံးကြည့်လိုက်ဘသူသေးသေးငတိမာပြီးရောနေနေလေးများဘုန်းကြီးကစကားတခွန်းတခွန်းထိုက်ပြောမပြောပါနဲ့ဗျာကိုကိုအေးနေပါပါကြောက်တာလည်းလွန်ရောကိုအတိုက်မြုံလေးပြက်သွားမှာကိုကြောက်နေတာပြက်နေမှလည်းမသိဘူးရှင်းလားကိုပြောင်းကောင်းနေတာလားပြက်နေတာလားပြက်နေတာဘယ်ဇာတိတမှာမရှိကြောင်းသားမှသမ ्या လဲစာချက်ဖို့မဟုတ်ခိုးချဖို့အတန်းအောင်ဖို့ဗန်တန်းရောက်ပြီလဲဆိုခတ်တီနဲ့ဖြေချလိုက်တာအမေကိုရမ်းနေအကူရမ်းဖြေထားလားဆိုမဟုတ်ဘူးတဲ့စစ်တမ်းဖြေထားလားဩပိုင်လိုက်လားဟမ်သဘောပါလားအတို့တော့မဖြေရဲပါဘူးပြတို့စစ်တမ်းဖြေထားတာစစ်တမ်းအောင်ဖို့တော့လွယ်တာမှမဟုတ်ပဲဟုတ်ရှင်းသလားဘိုးဘိုးမျိုးမှာအတို့အောင်တော့9ရာခိုင်နှုန်းအောင်တာတရားမမ9ရောက်အောင်ခဲ့တာအဲ့တော့စစ်တမ်းဖြေပြီးသားကိုကိုရမ်းရောက်ပြီလို့မပြောရဲပါဘူးဗျာခုခေတ်ကလေးတွေတတ်တည်ကောင်းရှင်းလားတို့ပါဆိုအတန်းတက်ဖို့ပဲကြိုးစားတယ်ဘာတက်တော့တော်ပါလားတော်ပါတယ်တိုးတက်နေရလားဆုတ်ယုတ်နေရလားဆုတ်ယုတ်နေ
ဆုံးယူတာမဟုတ်ပျက်စီးသွားပြီရှင်းတော့သဘောပေါက်သလားဒီတိုင်းပဲပြစ်ထားမလားရအောင်ပြန်ထူထောင်မလားသာသမီကြောင်းသွားအတားစားငါသာစာတတ်အောင်ကြိုးစားဒါလေးပြောပါအတားအောင်တာမအောင်တာအဓိကမဟုတ်ရှင်းလိုက်သဘောပါသလားနိုင်ငံခြားမှာခင်ဗျားတို့သာဗဏ္ဍာအောင်တယ်လည်းမကြည့်ဘူးဘယ်တော့တတ်တယ်လဲအရင်စစ်ဆေးကြည့်တာရော့ဒီပု္ပ္ပာတွက်ဆန်းရော့ဒါလေးလှုပ်ကြည့်စမ်းဆိုတာတွက်နိုင်မှသွားမတွက်နိုင်တော့ကိုမိမမင်းဘာ graduate ဖြစ်နေဖြစ်နေတဘောပါသလားရှင်းအောင်ရှင်းလားရှင်းပါပါအရေးအတွက်ကအဓိကလားအရေးအချင်းကအဓိကလားရှင်းပါပါတဘောပါတယ်နော်ခုတရားလာနာတာဘာလို့ဟိုတရားလာနာရှင်းလူလေးနည်းနည်းလေးပဲဖြည့်တယ်ဖြည့်တဲ့လူတွေသာတို့နော်ဆိုတော့ဖြည့်တဲ့လူကနည်းနေတော့သူတို့ဦးစားပေးလို့လည်းမဖြစ်သေးဘူးတဘောပါသလားတရားနာတာဘာလို့ဖို့တော့တရားသိဖို့ပြောဟေးရသောကဟာရီတရားလာနာတာဘာလို့ဖို့လို့တရားသိဖို့အဲမရိကျေးဇူးတင်ပါတယ်အရာကုရှင်းလားအဲ့ဒါအဲ့တော့ဝီစီကိစ္စဖယားပေါ်မှာဝီစီကိစ္စတန်တရားရှိနေတယ်ဆိုတာအဲ့ဒါပဲဖယားဘာမှမသိလို့ဖယားရှေ့သွားတူပေါ်နဲ့ဆိုတော့ပြေတပည့်တော်တို့တောင်းတာတောင်းနေရတာဖယားပြည့်တယ်လို့လည်းမရှိဘူးဟမ်ဝိုင်းလေဝိုင်းလေလှုပ်သေးတာမဲ့ကရွက်ကနဲ့တောင်းနေရတာပဲပြည့်တယ်လို့လဲမရှိဘူးဆိုတော့ပြည့်အောင်သူကဘာလုပ်လို့လို့ရှင်းသလားရှင်းပါဘုရားဆွန်းသွားကတ်တာတဲ့ဟမ်ပကံလေးရတဲ့လောက်ကလေးမှာငပြောသီးလေးတစ်စိတ်ကလေးထည့်တာဘုရားထန်းသီးလုံးလောက်ကို45လောက်စားတာခင်ဗျားတို့ဟာလေးဘယ်နဲ့လုံးကြမလို့ကျားတို့စားသူတို့စားတော့ကြဇလုံးကြီးနဲ့ညတပည့်တော်ကြတော့ဇလုံးထဲမှာအားရတာတဲ့ဒါသူတို့ကတောင်းစုမပြေဘူးလုံနေသေးတယ်ပြေးကျင်စရာပဲရှင်းသလားခင်ဗျာဆူတောင်းယူကြလို့ပြောလားကိုကကိုအားကိုလို့ပြောလားဟေးအဲ့ဒါဆွန်းလူရင်ဆွန်းကျိုး၅ပါးရမရခင်ဗျာပေးလို့ရတာလားဆွန်းလူလို့ရတာလားအဲ့ဒါမှတ်ထားရေလူရင်ရေကျိုး10ပါးတောင်းစရာမလိုဘူးဘာလို့ရလဲ။အေးရေလူလို့ရတာဖျားပေးလို့ရတာလား။ရှင်းသလား။ရှင်းပါပါ။ခြေရောခြေနာကလား။ရှင်းပါပါ။အဲ့တော့ဝီစီကိစ္စဖျားအပေါ်မှာလဲတန်တရားမရှိအောင်တရားအပေါ်မှာလဲတန်တရားရှိအောင်။ကဲခုကမဟုတ်တာလုပ်တဲ့လူတွေကြီးပွားနေတော့တရားကများပြောင်းပြန်ဖြစ်နေလို့လား။ဟမ်မဟုတ်ရင်ဘာကြောင့်လဲ။ဘာဖြစ်လို့သူတို့ကြီးပွားနေတာအကြောင်းကောင်းခဲ့လို့ဘာဖြစ်လို့လဲခင်ဗျားတို့ကျတို့ဘာလို့ဆင်းရဲနေလဲအမြင်မှန်ရအောင်ကြိုးစားရမ်းပြီးအဘိဇာပွားမနေနဲ့ရှင်းသလားခုမှခင်ဗျားတို့ကျတို့ကကောင်းကျင်အောင်ဆောင်းနေတာဘုရားတဲ့ကြောင်းနဲ့လာပြီးတော့ဟမ်ငကိုဘလောက်ဆိုးခင်မှမှမသိပဲနဲ့ရှင်းသလားဘုလူတွေကြသောက်စားနေသွားမပြောနဲ့သူတို့ကောင်းတော့ကောင်းထားတာရှင်းရသလားအကြောင်းကောင်းလို့ဘာဖြစ်နေကြတာလဲအဲ့ဒါပဲဝိသခာအကြောင်းမှယူကြဘူးလားအဲငယ်ငယ်လေးခொနနဲ့သမီးရသောတာပန်တည်တာဟိုမှာအိမ်တော်ချပေးလိုက်တော့မိစ္ဆာဒိဋ္ဌိနဲ့အိမ်တော်ချပေးတာအဲ့တော့ဗုဒ္ဓဖယားကိုမကိုးကွယ်မယုံကြည်တဲ့ပုဂ္ဂိုလ်လက်ထဲရောက်နေတော့သူကမြချွေးမဖြစ်နေတယ်ဘာမှမလုပ်နိုင်ဘူးယောက်ခမကြီးသမင်းစားနေတယ်ဘေးကနေရက်ခပေးနေတယ်ချွေးမပြီးပြီအဲ့တော့ဘေးကရက်ကလေးခပေးနေတော့ယောက်ခမကြီးကသမင်းစားနေစားနေတယ်လမ်းပဲလဲစားအိမ်ဘဝလာပြီးသံဃာတော်တပတ်ပါလို့ဆွန်းလာရတယ်မြင်ပါလေမမြင်အောင်ဆောင်နေတာသူကသူဘာတောင်းတောင်းမတောင်းတောင်းငါနဲ့မဆိုင်ဘူးလေဆိုတော့ဟိုကဝိသခာမနေနိုင်တော့ဘူးဝိသခာကတန်ခါမြင်မလို့ချင်တော့ဆွန်းလောင်းချင်တာသူအိမ်မှာကတန်ခါတွေအမြဲတမ်းနေ့စဉ်တနေ့ကိုဆွန်းလောင်းတန်ခါ900အိမ်မှာထိုင်တန်ခါ900ကိလနာတန်ခါ900ခရီးသွားတန်ခါ900တနေ့2000လူးနေတာရှင်းလားဒီမှာလူစရာမရှိတော့ကြွားကြနေတာရောက်ခမကြော်ပြီးတော့လည်းလှုပ်လို့မရတော့သူချရတယ်ခင်မတတ်နိုင်တော့ရှင်ဖုရားကတော့ဆုံးပါဖုရားဒီအိမ်ကဟာတွေကအဟောင်းစားတွေဟမ်ဘာစားတွေဖုရားဖုရားမတရားတရားမသံဃာသံဃာမသို့တော်ချမ်းတော့ချမ်းသာနေတာဥစ္စာဒနာတွေမပြည့်ဘူးလားရာထူးကုန်သိန်းတွေမပြည့်ဘူးလားပြည့်တယ်ဒါပေမဲ့ဖုရားဖုရားမတရားတရားမသံဃာသံဃာမမသိလို့ချမ်းသာနေတာလားအတိတ်ကကောင်းခဲ့လို့လားအဲအဲ့ဒါမာနာလေးတဝင်းဝင်းနဲ့ငါမလို့ငါဘာထင်လို့တော့ဘာမှမထင်ဘူးတဲ့ဩသွားမလို့
ရှင်းသလားရှင်းပါဘူးဘာစားနေတာအောင်စားနေတာပြားရည်ကလေးလူထားတော့ချိုးနေတုံးပေါ့ဗျာရှင်းသလားဒီပြားရည်လေးမကုန်ခင်တော့ဘာဖြစ်နေမှာလဲချိုးနေမှာကုန်သွားတော့မှစောက်ထိုးသွားအဖေကယ်ပါလို့လို့လဲမရဘူးရှင်းလားသဘောကပေါက်သလားကြီးအဲ့တော့အခုခင်ဗျားတို့အဟောင်းမဲ့ထိုင်စားပါလားအသိကောင်းအောင်ပြင်မလားအခုကျတို့အဟောင်းကတော့မကောင်းတာသိကြပါလေဟမ်ကောင်းလားမကောင်းပါဘူးဒီကဘယ်သူကောင်းတော့ခင်ဗျားတို့အိမ်ကောင်ခင်ဗျားတို့ပိုင်လားအိမ်ကရန်ပြန်ဖတ်ကြည့်ဦးငါထားတာတဲ့ဖယ်ဆိုတဲ့အချိန်ဖယ်ရမှာကြဲချီကတ်တဲ့အချိန်ဖယ်ရမှာဒီအကြီးကနေဟွာကြီးတစ်ဖြောင်းနဲ့ဖြစ်နေတယ်ဆိုဖယ်တော့ရှင်းသလားဒီနေရာကဒီလိုမြင်နေတာဆိုဖယ်တော့ပိုင်လားတယ်လီဖုန်းဟမ်ငါရန်အသုံးကပြုတ်ခွင့်ပေးထားတာခင်ဗျားတို့ပိုင်နေများထင်မလားတယ်လီဖုန်းမပိုင်ရင်မီတာกว่าဟမ်ပိုင်လားပိုင်ပါဘူးဗျာဘယ်တော့မှခင်ဗျားတို့အိမ်ထဲကရေရေရေလဲရေကွန်ဆောင်ရတာပိုင်လားပိုင်ပါဘူးဗျာလူလူလူသေးသေးဆိုသေးပဲရှင်းလားဒါပြင်ဘယ်ဟာကိုပိုင်တော့တော်တော်သဘောပေါက်လာပြီဒါပြင်တောင်းတစရာလဲမရှိပါဘူးကြောင်းကြစရာလဲမရှိပါဘူးတရားပေါ်ကတန်တရားရှိစရာလိုသေးလားအကြောင်းကောင်းမှမရှိပါဘူးအကြောင်းစင်ကြယ်မှမရှိပါဘူးရှင်းရသလားပြောရင်ပြောရင်လည်းအချိန်ကလွန်တော့ပြန်ပြီအဲ့တော့ဘုရားပေါ်လဲတန်တရားရှိစရာမရှိပါဘူးတရားပေါ်လဲတန်တရားရှိစရာမရှိပါဘူးသံဃာပေါ်ကသံဃာဆိုတာသံဃာပိသတဲ့သံဃာကိုသာကြည်ပြီးပူဇော်နေမပိသတာတွေသွားကြည်ပြီးပြီးတော့အပြစ်လုံးမနေနဲ့ကိုပဲစူးကြလဲဖက်ပေါ်စူးကြလဲစူးဘောဘက်ကြလဲဘုံဘောသံဃာကသူ့ဟာသူ့အပြစ်နဲ့သူသွားမှခင်ဗျားတို့ကဝေဖန်ရင်သူ့တဲအိုးကိုယူလိုက်သလိုပဲရှင်းလားအဲ့တော့ကိုယ့်ဟာကိုယ်လမ်းမှန်ကမ်းမှသိအောင်လို့ဒါဒီပုဂ္ဂိုလ်ကပရိယတ်လားဒီပုဂ္ဂိုလ်ကပရိပတ်လားပရိယတ်ဆိုထောက်ပါမယ်ပရိပတ်ဆိုထောက်ပါမယ်ချဲဆိုရှင်းလားရှင်းပါပြီသဘောပေါက်သလားပေါက်ပါပြီခြေရောကျင်းသလားကျင်းပါပြီဒါဖြင့်ဘသူပေါ်မှာမူတည်လားကျင်းပါပြီကိုအသိဉာဏ်ပေါ်မှာမူတည်တယ်အဲ့ဒီဉာဏ်ကတော့အလိုလိုဖြစ်လာမှလားဆရာကောင်းနဲ့ပေါင်းဝင်ပါလားဆရာကောင်းပါပြီဒါဖြင့်ပေါ်ပေါ်ဆဆနေကြမလားဆရာကောင်းတွေ့အောင်ရှာမလားဆရာပေါင်းမားရင်တန်တရားလုံးမောက်မယ်ရှင်းရလားဟဲ့အဲ့တော့ပေါ်ပေါ်ဆဆနဲ့အကြမ်းမြင်နေတဲ့လူတွေဖြစ်နေပဲစခန်းသွားကြမလားအကြမ်းမြင်များအောင်ကြိုးစားမလားအဲ့လိုဆိုရင်သတိထားဝရိယဆိုင်ပညာနဲ့ကြည်ပြန်ပြော့သတိထားဝရိယဆိုင်ပညာနဲ့ကြည်ဘယ်လိုကြည်မလဲဆိုအရှိကိုအရှိတိုင်းမြင်အောင်ကြည်ရမယ်အဲ့တော့ခန္ဓာဘယ်နှပါလဲဘယ်ချိန်ကြည်ကြည်ဖြစ်ပြီးတော့ဘာသစ္စာလဲသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဟေးဒီလိုသစ္စာလေးချက်တစ်ပြိုင်တည်းကိုင်းပါသားလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်အသေးမူးချင်းကြခင်ဉာဏ်ဦးနိုင်အောင်လို့ဆရာကောင်းတွေ့အောင်ရှာကြလို့တိုက်တွန်းရင်းနဲ့နားကြအောင်စို့